ယနေ့သာသနာတော်နေ့2551ခုကောဇာတကရေ1369ခုတကုလဇန်4ရက်နေ့နေ့လယ်ပိုင်းမကွေးတိုင်းမြိုင်မြို့နယ်စူဝင်ကြီးရွာနန္ဒဝန်ကျောင်းတိုက်အတွင်း၌ဆင်ရင်ချင်းပပြုလို့အပ်သည်နှစ်သက်ဦးတရားအလူပေးလူသည့်ပွဲ၌ဓမ္မဒါနကုသိုလ်ရှင်ဟာခင်ကြီးဖြစ်တဲ့ဥဆံငိမ့်အမိတော်ပုတ္တမောင်ကြီးဥမြကျွဲဥညီမောင်ဒေါ်မြတ်ညွန့်အမကြီးဥဆံလဒေါ်အိမ်အေးမောင်လေးမောင်ကြီးဝင်းတို့အားအမှုထား၍အလူရှင်မိသားစုများဖြစ်ကြတဲ့ဒေါ်တင်ခိုင်ဒေါ်တင်စံဒေါ်တင်မြိုင်ညီမတစုတို့နဲ့တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့ဆင်ရင်ကျင်းပပြုလုပ်အပ်သည်ဓမ္မသဘင်ပွဲ၌ဟောကြားအပ်သောသာသနာနှင့်ဒါယကာအမည်ရသည့်တရားတော်ဒိဋ္ဌိတရားတော်ရဲ့အမည်ကသာသနာနှင့်ဒါယကာတဲ့တစ်ခေါက်လောက်ပြောကြည့်ပါဗါတဲ့တော့သာသနာနဲ့ဒါယကာအမိရတဲ့တရားတော်ဒီတရားတော်ကိုမဟောကြားမီတရားမှုပိုင်ရှင်ဖြစ်တော်မူတဲ့ဘုရားရှင်ကိုရောမြတ်ကိုရှိခိုးကြရအောင်တို့သူတော်စင်တို့ကအားလုံးလက်အုပ်လေးတွေချီးပြီးတော့ကုသိုလ်ယူကြဗုဒ္ဓောဘောဓာယဒေသေတိတန်တော်ယောဓမ္မထာယသာဓမ္မထာယတန်တော်ဓမ္မံဒိဏောဝတရဏာယသာနိဗ္ဗူတောနိဗ္ဗာနထာယတံလောကတရဏံနမေဘုံတော်သဗ္ဗေညုဗုဒ္ဓအမိယတိသုံးလောကထွတ်တင်ဖျားရှင်ကိုရောမြတ်သည်ဘုဒ္ဓသစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်ကိုရောတိုင်းသိမြင်တော်မူပြီသည်ဖြစ်၍သာလည်းယဘောဓာယကျွတ်ထိုက်သသူများဘုလူတို့ကိုတူမယွင်သစ္စာလေးပါးတို့ကိုထိုတွင်၍သိကြပါစေခြင်းအကျိုးငှာ၎င်းတန်တော်မိမိကိုယ်တော်တိုင်ကကိုယ်နှုံနှလုံးသုံးပါလုံးယဉ်ကျေးတော်မူပြီသည်ဖြစ်၍သာလည်းယင်ဓမ္မထာယာကျွတ်ထိုက်သသူများဘုလူတို့ကိုတူမယွင်ကိုယ်နှုံနှလုံးသုံးပါလုံးတို့ရင်ကြည်ကြပါစေခြင်းအကျိုးငှာ၎င်းတန်တော်မိမိကိုယ်တော်တိုင်ကကိလေသာခတ်သိမ့်ငြိမ်းအေးတော်မူပြီသည်ဖြစ်၍သာလည်းယင်ဓမ္မထာယာကျွတ်ထိုက်သသူများဘုလူတို့ကိုတူမယွင်ကိလေသာခတ်သိမ့်တို့ငြိမ်းအေးကြပါစေခြင်းအကျိုးငှာ၎င်းဒိဏောမိမိကိုယ်တော်တိုင်ကဩဃာလီကံရေပြင်းချံကိုကုသံလိုမြောက်တော်မူပြီသည်ဖြစ်၍သာလည်းယင်တရဏာယကျွတ်ထိုက်သာသူများဘုလူတို့ကိုတူမယွင်ဩဃာလီကံရေပြင်းချံကိုကုသံလိုမြောက်ကြပါစေခြင်းအကျိုးငှာ၎င်းနေဗုဒ္ဓမိမိကိုယ်တော်တိုင်ကကိလေသာပရိနိဗ္ဗာန်ဝင်ဆံငြိမ်းအေတော်မူပြီသည်ဖြစ်၍သာလည်းယင်နိဗ္ဗာန်ထာယာကျွတ်ထိုက်သသူများဘုလူတို့ကိုတူမယွင်ကိလေသာပရိနိဗ္ဗာန်ဝင်ဆံငြိမ်းအေကြပါစေခြင်းအကျိုးငှာ၎င်းဓမ္မံသစ္စာလေးပါးမြတ်တရားကိုဒေသတိကရုဏာရှိရှုဟောပြတော်မူခဲ့ပါပေ၏လောကတရဏံလောကသုံးပါးတို့၏ကိုယ်ွယ်အားထားရစေဖြစ်တော်မူပေသော
Dham dhāve nyu bhodhā amī yādi Thong lo gā thotin thopayāsīng gura miyakū Mayyam diya ho bhogo diya na bhogo sujā gondho Thotho miyā sva ngā khandhāgu Tu ngā dhammu ajun no dhoti Nami nama ma diya ho diya na bhiyyam guāyvi Chantāsī jāṁ sumon tāṁ leya Ugaṁ yu jū lesu mūyvi Shikho garobāyī Nyaswāphaya Dukkha baddhāsa ni dukkha bhaya baddhāsa ni bhaya Doga baddhāsa ne doga hundu dhabi bhibhāni no Doga baddhā go yi sinya jen se yi sinya jen do jayao ni jago no Bhāni no dhattavāhu khaddein do dhūro di Ne doga sa go yi sinya jen se yi sinya jen ma kinwe jago di Hundu bhijya bhaze gonda di Paya bada bhi adana yam advaitwe dudu jayao ni jagundo Pani no dadavahu khaddein do dudu di Ne paya sa bhi adana yam advaitwe dudu makinwe jagundi Hondu bhijya bhaze gonda di Doga bada mimi durabha na udadu adva So yin bu sui jin do jayao ni jagundo Pani no dadavahu khaddein do dudu di Ne doga sami mi durabha na udadu adva So yin bu sui jin ma kinwe jagundi Hondu bhijya bhaze gonda di Hondu yaku sova do tisa zaga ne Bolo adi middha adha ashen awajau Ashen majya kuzi go ngā Chyamma chyamda Vandaro munainja bhaze gondha dhi Phyasin kura miya ku shikho bhi Ālūṅdhātta-dhāvāmyālēvē-jamma-jāzībhū Chanda-jāzībhū Sūpāṁbhīrā-mītā-bhūbhīrā-nāo Dīne uzendūyē Hopyopyātta-dīnjā-mūgū-sā-dīnjā-vāzū Uzendūyē-dīyārā-gū-nā-jārē-kā Sī-dīnjā-nī-lū-yā-vārē Thā-in-lū-yā-rē Kūjāyde-irīyā-bū-nē Adhika karo pāli thāyāma lūn suyien, tadi diyāli thā, pāli thāyāma lē? Pebo mā thāyāma lē? Teyābo thāyāma, pe thāyāma lē? Teyābo mā tadi diyāli thā bīro, nājā, arāmyū nājā bīro. Adhinyā bhūtu dālīrī, o, dhilu līrī shīvā lā, dhūyē khaṅkā nākaro, pālau lāyien, Balūpṣe dvāmale, tādhanāne dhāyaka sūre bhaimā, tādhanāne dhāyaka ha kwejālu mayāvālā sūre, adhī deyāli, dharī deyāli, nalungdāma yau dvābūyā, yejī, no? Arājāng, deyā gongrīgu bābītāle, tādhanāne dhāyaka re, pāne pārēru? Tādhanāne dhāyaka, pājāng dhītīyāgu, Hopi dhale lu jyoyin. Dhuduro zemya tādhanā siddha si dvāo. Bhādhā siddha si dvāo. Gu guvwe nire bhādhā deya. Yishi dhivu yadva dhu bhālu yin kaumale sure. Siddha di po dvāo lu dhidhiyā gu hōrā. Ejaro dhidhiyā gongziye aumā dhuduro zemya. Panache lao shenlin bidhwa male lu jyoyin. Panache lao shenbi. Chauche lao shenbhi me, eri chauche rega number di pare le, tadana hu di, bahu di re ro, number ni, tadana dong ye de, number dong jaro, number li jaro,
Number 5. Number 6. Tadanadavun jibyondi dhagare supaun panache. E chauche, eri chauche ku uzen inne. Shinlen denbya abhiro. Sunnui dhwame. Ajaro dhirema jilayin. Patam ma uzon di balelu goyin. Tadana. Barero. Tadana sura zagalongo dhoturo zendo dhwibula. Dhwibula. Tadana sura zagalongo. Buddha Dadana, so that Zagalon Dwebula. Buddha Dadana, Siran, Data Dwebula. Arima, Papa Nide, Dadana, so that Zagalon. Dadana, so that Myamalu, Bab Yodale, Luzuin. Dadana, so that a song amar. Dadana, so that Varele. Dadana, so that Zagadi, Myamalu, so yin, a song amar. Shigani, Buddha Li, Tela yin. Buddha Dadana Suyin, Zuye Soma. Payaye Soma. Buddha Sura Zagalungu, Myama Piano, Bluviane. Paya, Paya Sura de Machine. Buddha Sura Hau, Taya Bada Pian Lai. Buddha Sura Zagalundi, Buddha Ne, Dane, Dueta. No? Paneva Dueta Le? Buddha Ne, Dane. Buddha Suraga, Dide, Lu, Dave Yan. Buddha Varele, Dide, Da Liga Jero, Yi, Lu, Dave Yan, Daga, Rudive Yan. Arajan, Buddha Ne, Dane, Nalon Dwellayan, Buddha, Dide, Du, Lu, Dave Twell, Lu, Dave Twell, eh? Buddha Sura, Dide, Bago, Dida, Lesu, eh? This is a liva de yago, did ye do? Bao di ale? This is a liva de yago, did ye do? Ajara, Bodane, Dadanane, Dwela Lucien, eh? Nyamalu, Biola, eh? This is a liva de yago, did ta be do e a so amalu, David Twelle, Lord David Twelle, eh? Beyond so, whatever. This is a liva, the yago, dita bidu, e a song amare, parele. This is a liva, the yago, dita bidu, e a song amare. Pamalu moshoni, a netwe, English lulu, gigila, hola. Boda, payasura, the person who have known to the fond of a truth, no? Parelo, every dime, hola. Pamalu Lumia, Shuda Lazaro, English Lujale, Shuda. This is a liva de yago, dita bide, pogo, go, palukoyale, boda, palukoyale, boda, arajamo, boda ne, tadana ne, dwellae, payashin, e, a so amar, pasoma, e, payashin, so, boda, no? Isra, Palido, Apostrophe S. Line, Buddha's teaching, no? Piacin Guru Mye, a Songama. Piacin Guru Mye, a Songamari. Kum Yamaye, Jinjimu, Disautara, di. Balune, Disautale, Lubioye. Buddha, Dadanaye, a Songaman, Yane, Yama, Yinjimu, Disautara, no? Yama, Yinjimu, Banet, Disautale. Buddha Dadana, a song amam yane, Nyama yinji mugu, di sao tara. Nyama yinji mugu, siula? Parisi. Siwa de peyadro, ba. Parisi, Nyama yinji mugu. Si de mola, siwa, pia, ho de mola, ho ba, pia, ba, ho da, madiwa, pia. Eh, majila rega, Nyama yinji musurare, Buddha Dadana, so money, di sao tara. Buddha Dadana, so money, bari di sao tara le, lupe, aku, afiye, taye, tamiye, miba ye, tadamiye, shire, baima, miba, miaga, yuzu yame, tawon, wodeyari, mishula, shire, miba gani, tadamigo, takabiami, sonshawame, tawon, mishula. Shire, Duba, Guba, Taoni, Tama, Bim Taula. Eh, Bidara, Shire. Say, Arabi, so in Leve,
Sayagani, Devi Bogu, Lobiame, Down. Not a goa, Devi Gani, Sayabo, Lobiame, Down in Mishula. See there, Eri Down, a bee, Pazuti, Twinbite, Harale. Payaya, the Yaro, Tingalo, Wara, Dogari, Yama, and Jimu, the Tetara, Holla, no? Adamu, Eri Sari, the Biogu, Yama, and Jimu, Sina, and Lila. Yama, and Jimu, Machina, I know. Baba na biao yin, baba biao mle biao yin. Myanma yin ji mu ba biao me, baba biao mle. Myanma yin ji mu a khu daw ma biao chin yin phin ni da. Ho la, biao chin da la ma chin mu la. Biao chin yin, ho la. Lu ngai bai ko lai pi lo ji ji bo, ho la na. Na ko dong ma myanma naing ma ma tong swe bu de ane tha de khu tong na de ma shi bu la. Ba de tong. Shi ba de phaya. Jerry Taumula Kauni Vari The Vini Vari Taunari Vajila The Vini Sisurari Shila Shirunga Isonidi Shila Mashibu Diki Yaude Kajaro Lunga Chide Bogu Vajaro The Vim Shujene Hola Lunga Valujana Mashida Lujana Hola no Do the Vinga Ago Meni or Vajajano A few yajin or Idema, Jarema, Sajali in it, the Vimju Lili, Lotaram Shula, Arabu, Allah, Luchimalaula. A very Gila Kajaro, a Mary, Jareme, a few lip bowline. Not the Vimju Bowda, Ludi Le Me, Sovido. A very Gile Boguajaro, a few Nelly Babian Lot. A Mary Sure, Jampan Loda, Hotana, Mashida, eh? At the Gire Luajero, Pujin Yoyin, Pumave, Davima Dua, Beo Donda, the Vin Ame and Nelly Donda. At the Yuang Ere Boguajero, Mapu, Duye, Yue Yasui, the Vinju Boyela, Mabode, Yuegajero, Bedua Donda, the Vinju Li Donda Nida, Luloga, Yomian Chipum Yota, Hola, no? Go see the Ajero, Mamia Nuda, Mashida Lidi, Mia Nuda, Hola. The wind is like the line level, could the Jan win so in, Toromia came up with him, Yayue, Hola, Toa Biro, Gigi line, Muyen Zabim, Yabu, Kayene, Hola, Jonzon in them, Duyaula, Jonzon in that Duyare, Eri Jenji Mudi, Bella, Hoda Sabia Lala, Bella, Bayani Juara Mula, Eri Jenji Mudi, the Shivin, Jenji Mua, Bong Bong Malaula. Eh, Yinji Muri, Bong Lare, Ara. Yinji Muri, Dumyananga, Yinji Mule, Kunanga, Yauda. Kunanga, Yinji Mule, Dumyananga, Yauda, see the Lam Shula? Pari, see. Yam, a line, eh? See, eh, Pala. See the Lam Shula? See, eh. Dinanga, Yinji Mule, Dumyanga, Jalu, you do a Yinji Muri, Shula? ကြည့်တယ်ဟုတ်လားမြန်မာနိုင်ငံကအခုထမိန်အင်ဂျီဝတ်တာမရှိဘူးလားရှိပါဘူးခုထမိန်ဝတ်တယ်ဗစိုးဝတ်တယ်ဒီပြည်နိုင်ငံကဘာဝတ်လဲဘောင်းမရှိဝတ်တယ်အတူဝတ်တယ်အရှိဝတ်တယ်သူတို့နိုင်ငံကဒီကိုလာကြည့်တဲ့အခါကျတော့အဲ့ဒါကိုကြည့်ပြီးတော့ဟုတ်လားဟာမြန်မာယဉ်ကျေးမှုကတဲကောင်းမလားဆိုပြီးတော့မြန်မာနိုင်ငံကဝတ်တယ်ထမိန်တွေကသူတို့နိုင်ငံဝယ်သွားဝယ်မသွားဘူးလားဝယ်သွားတယ်သူ
mình vui đi, hả là, nè, thằng mình vui chơi đấy, làm yêu ta chết đấy, bố cũng nhà là đấy, đủ đủ vậy, nè, đi mà la bi rồi chơi lại đấy, khai rồi, đi mà bà tua đuổi rồi, làm yêu ta chết đấy, bố cũng nhà, bắt số về thà là đuổi bi rồi, ở đây sinh nhật đấy, chơi luôn số bi rồi, thì nay ngang anh bắt số đi về đó, rồi nay ngang chơi rồi, vui đi, nè, ai lu vui chơi rồi. Nhà má cái rồi, bà lu tua bi rồi, biếu nhà đủ khổ rồi rồi, ha ha ha. Tụi bà cả adu li đi, đủ vậy anh cao mà, ha ha ha. Bà cả adu đi gu ở là du la bi rồi, đi bà cả adu đi phe gu na, hả là nó, ê ở là biếu nhà, cô mà xí đẹp gì mà nhà chứ mula, chỉ ăn phan bi ở lu phe da, nó, anh nghe nhà ta cái rồi, bà số về, bà má chỉ là đồ foreign na phe, hả là, biếu nhà anh ở lu phe da, đi má chỉ là bao mi adu li đi nè. Xí lì đi nè, xí chú miền, xí gà miền tòa nè, cú xin lù, náu gà đồng mà lãn xào lạy bùi à, đò khai yên nè, nè, nhu bò mà tòa bì rò chí lạy,
ลั้นหยอดตัวล่ะจี้อ่ะเลยบลูลีนี่ตั้วมั้นกูไม่ติเนาะต่งไทต่งไทเนี่ยหรอล่ะอี้เยอาจารย์เยสู้ปี้บ่กูไม่รู้หรอล่ะตรุเวทาล่ะบลูปုံซันเวทาเลยรู้ไม่ติอะล่ะตกเจอะล่ะตุจี้ไล่ลูกชิงฮ่าเนาะปုံจี้ไล่ลูกชิงซิ้นเยนี่ล่ะนะเบยอ่ะจี้อ่ะล่ะอ่าดีเฉิงน่ะตะคู่ตามีรูบารูอี้เยอาจารย์เยสู้เนาะชั่วเป็ดทาแกมาล่ะไม่ได้มาอี้รู้เลยย่ามาหมดหรอล่ะ ชั่วเปียทาแกมาย่ามาตุ้งบงน่ะตั้วนี่แหละปုံซันจี้อ่ะล่ะเนาะอะล่ะต่งไทต่งไทเนี่ยอเมียนปี้รู้ย่ะล่ะไม่ย่าครับไม่ย่าฮู้อเมียนปี้รู้ไม่ย่าอะล่ะเมียนๆเลยตั้วไล่แล้มาตีจ๋าเลยล่ะแล้ยังแหละอกงกวยกูมาตีจ๋าตั้วล่ะเนาะตุ้งก็วึดท่าล่ะโหนั่นฉุดดีนั่นก็ฉุดเนี่ยฉุดท่าล่ะจะๆนานๆก็แลไม่รู้แต่ชั่วจรเลยไปตั้วพี่รอจีไล่တော့บ่าตุ้ยรุ่นตัวเบี้ยเลยแหละคั่วเลย นอกก็เลยคั่วฮ่าชื่อก็เลยคั่วตะบ้ามาไม่จำหรอกอะล่ะพระญาติบาริตั้วลุจิงกั้วกูกิยุไซไปชื่อจีตั้วมาตั้วตุพะนะก้องฉู่ตั้วนอกก็ตั้นมาไล่เนี่ยปยัตนะแต่มานี่ยินทายไอ้ฉุเท้ยอมมั้ยหรอล่ะมะลวยอูดีเกกก็ล่ะอะล่ะพระญาติแม้ตั้วลุวินเลยสู่อะล่ะกั้วกูนบีอันเนยจูจี้ท่าล่ะงี้งองมีโหจี้ดีจี้တော့นอกก็ไล่มาตั้วเลยเนี่ยหรอล่ะเนาะปยัตนะแต่มั้ย เอออะไรจังหวะเขาก็เบี้ยวเนี่ยอะไรผิดเด็ดผิดตามเสียบุล่ะผิดเด็ดตุ้มยังอะไรจังหวะกูนั่งงานยินเจมูอยู่บีทัวตัวจ้ะกูว่าเบี้ยหาเบี้ยอยู่รู้ตัวที่ก็หาเบี้ยบีรู้ตะคาดเลยมีเลี้ยอะไรยินเจมูกูเบี้ยอยู่ละอะไรจังหวะกูเองกูมากูจีไรเองตะคาดเลยมีตาสูอ้วนเนี่ยต่อมาทุกจีบุยอะผิดผิดเด็ดปุ๊กุมีอะกูผิดเด็ดปุ๊กุมีอะทำมาหมดเลยอยากจะลีดีเวทาราจีจี ก็มาลีดีเวทาราเวจีจีเอ็งยี่อาซ่ามาเล่าด่าลาบาลามาดีเนาะแต่ชัวร์ใบเบี้ยนี่บ้ากูโบนี่ละเจ๊ดเอ๋ยบ้าบ้าโบนใบเบี้ยมาโบนเนาะเช็บบ้าโบวิโดนั่งเช่าอะไรก็โตอันโอเรอุ้งนัวอะไรนะล้านตัวอะไรเด็ดแต่กูอ่ะโบมาดูไล่งานอะไรบารีสีเรียกข้าเจ้าเนียไม่ยากเลยก็อ่ะโบมันยาวเอาละ เล็ดเดฟเหมียวดูอะไรจีไรอะไรตัววีตัวก็อะไรเนาะอะไรเช็บบ่วีดูแล้วมีเชิงท้าดูบาลูเพี้ยนปงอ่ะไอ้ปงจำอยู่ดีดูบุล่ะฮ่าอุ้งนู้นอะไรคาลีแรงงานสิทิ้งได้เหมือนใจกูว่าไปเอาเสียงมาละที่ดังจีเนียงเลยอ่ะแค่อะไรเอาไปเสียงมาละสีกันเนี่ยเปลี่ยนเนี่ยเลยสีกันเนี่ยเนียก็จีอะไรนกกาเลยมาละอ่ะมูบอเตยมาละเลยตัวเส้นมาเนี่ยเนาะ ท่านท้าเลยเป็นอะไรมาลงเดี๋ยวดูจากหูสวยดีสวยเพราะล่ะเอามาลงลูกแท้สวยทว่าก็หาเปลี่ยวใจละอ่ะเท่ามาลงลูกเอากระเบียนสวยเอากระมาลงยังอยู่ละไอ้เจ้าหาฟ้าพิจารณ์อสามยันเสียละละละเนาะเอ็งยี่เวซ่าก็อสามเสียลูกยังไอ้ลูกพิจารณ์ละละลูกเส้นนั้นสิอะไรอ่ะมีอะไรพิจารณ์ละเนาะไอ้เจ้าโลกอะไรมีสิ่งละไม่สิ่งละ ยูส่งตัวยาละอะไรเขี้ยวเดียกข้าจะรอคุณจะเลยไปเขี้ยวเงี้ยบ้าไปเขี้ยวเงี้ยสวยไหมกูจะบูบีรอเงี้ยอะไรอ่ะบูมีอะไรหรอผู้ยิบเจ้าตัวละเอ้ยขนาดนี้เนี่ยผู้ยิบเจ้าคุกเข่ากันเลยไปเต้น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 กูดูละมาดูเต้นเต้นเต้นกูมีอะไรเปลี่ยนเลยไปเลยตัวละน้องมีอะไรกองเลยจีบยันเอาเลยไปประสบเวทีที่จะจีมีนักกูว่าเวทีเนี่ยมาดูรอ ประสบเวทีอย่างนั้นเลยอ่ะเช็บอยู่ดูว่าเวทีอะไรอะไรก็บีรอเวทีอะไรที่กองเอาแต่เนี่ยมีนะกองจิ้วจ้าหรอมาตัวประสบเวทีอะไรจีบอย่างนั้นเลยสิ่งก็ไม่ใช่นะว่าล่ะเนาะที่จะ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 นั่นน่ะมาเวฟูว่าล่ะเวล่ะมาเวฟูที่เกี่ยวกับอะไรเจ้าหน้าที่ไล่จีเลยไม่ใช่ไม่ใช่ไม่เลี้ยงก็เล่นเป็นกับบีรออะไรเอาหน้าเนี่ยกับเวทีฮัลโหลเนาะ บาลูมีอันเชื่อดีใจงับเชื่อกูน่าเลยบาลูยินจิ้มว่าที่เขาเที่ยวเว้นลาลาเลสว่าแต่เขาเลยเส้นนั้นลุ่มยาวเนาะลุงเอ๋ไล่จีรอเลยมีอยู่ตรงด้วยอะไรแต่ชัวร์จีรอเลยเว้ยดูมีอยู่บ่จีรอบาลีได้สีตรงตัวทั้งเกวเวบีได้สีเนาะทั้งเกวเวบีได้รอทั้งเกียบเป็นบันเป็นบ่เนี่ยเป็นบ่อะไรบ่ตัดดาวลุ่มลามดีเนาะลุงเอ๋เชื่อเด็กบอกว่า จะไปเนี่ยเรื่องสีเลยเด็กๆสีเป็นทองเหรอนะไปเป็นทองสีเป็นทองไปหรอสีเลยเด็กผมมาดูมูยังกูมาเนี่ยไปมานี่มาเพื่อเด็กๆเจ้าเป็นไปเด็กไปเลย
ဘင်းတက်ပေးထားတဲ့ဟာကိုအဲ့ဒါရှေးဘင်းထောင်ပြီးတော့ဈေးတယ်အဲ့ဒါနော်တကြံဆိုရင်တွေ့ရလိမ့်မယ်နော်ရှေးဘင်းထောင်ပြီးဈေးတော့ဘာဖြစ်တော့လို့ပြောလမ်းပေါ်မှာတချို့ပက်လက်လန်လဲတာတွေတွေ့ဘူးလားခကြီးများများထွက်ညများထွက်ရင်အဲ့ဒီပြဿနာတော်တော်တွေ့ရနော်အေးအဲ့ဒါခကြီးထွက်ဆိုဥစဉ်တော့ဟိုသွားဒီသွားဆိုတော့ဈေးတဲ့လူလည်းတွေ့နေရှင်တဲ့လူလည်းတွေ့တချို့ကြတော့ဈေးဘင်းကို ဖန်ကေကိုအဲ့လိုထောင်စည်းလိုက်တဲ့အတွက်ကြောင့်အာမထိတ်နိုင်မနဲ့နောက်ပြန်လဲတာနောက်ပြန်လဲတဲ့အခါနောက်ကကြောက်လန်းတဲ့ဗာနဲ့ရိုက်ဥစ္စက်နဲ့ရိုက်တာဥစ္စက်ကပွင့်သွားရင်ပွဲချင်းပြီးတာခေါင်းနဲ့ရိုက်တယ်မလို့နဲ့ခေါင်းနဲ့တော့ရိုက်မှာပေါ့နော်ဗာနဲ့ရိုက်တော့ဥစ္စက်ပွင့်သွားတာဗာပွင့်တော့နောက်ကဥစ္စက်ပွင့်သွားတဲ့အခါကျတော့အဲ့ဒီပုဂ္ဂိုလ်အသက်ရှင်နိုင်သေးလား
ကျောင်းမှာပဲကြည်ကြည်တို့ဒီဘက်ကစလောင်းတွေမှာပဲကြည်ကြည်စတန်နေစီးတာတွေမရှိဘူးလားအဲ့ဒါတွေအားကြပြီးစီးတာနော်စီးရင်ကတော့အဲ့ကြတော့ဒီဘက်ကစလောင်းနဲ့ပါနေတယ်ဒီလိုဘိန်းထောင်စီးတဲ့အစီသီးသွားပြီးတော့ကြည်လိုက်ရင်ကမူလေးတွေလှုပ်ထားတယ်နော်တရားကမူလေးတွေပါပြီးဟိုဘက်ကိုရှော့ချလိုက်ရင်ဟိုဘက်ကမြည်သားနဲ့ဟုတ်လားနော်လဲရင်လည်းပဲအန္တရာယ်မရှိအောင်အပီးစီးလှုပ်ထားတယ် သူများကမြည်သားနဲ့ကိုကထောင်စည်းတာကကြောက်လန့်သွားစီတော့သိဖို့ပဲရှိတာဟုတ်လားနော်မသေးနိုင်ဘူးလားသေးနိုင်တယ်အဲ့ဒါကြောင့်လောကကြီးလိုက်ပြီးတော့ကြည်ရင်တစ်နှစ်နဲ့တစ်နှစ်တူသေးလားမတူပါဘူးအဲ့ဒါကြောင့်မို့လောကကြီးနဲ့အဆက်မပြတ်အောင်လဲအမြဲတမ်းလိုက်ပြီးတော့ကြည်နေမှအနုမိုးစဉ်လောကကြီးတွေကနေအဆက်ပြတ်ပြီးလောကသားနဲ့တွဲလို့မရအောင်ဒီဖြစ်သွားလိမ့်မယ်နော် အဲ့ဒါကြောင့်မို့မြန်မာယဉ်ကျေးမှုမြန်မာယဉ်ကျေးမှုဆိုတာကတကယ်တမ်းကကြတော့ဘာနဲ့ပေါင်းဆက်ပြီးတော့တိဆောက်ထားတာလဲပြောရင်ဗုဒ္ဓရဲ့စာပေနဲ့တွဲဆက်ပြီးတော့မြန်မာယဉ်ကျေးမှုကိုတိဆောက်ထားတာဘာစာပေနဲ့တွဲဆက်တာလဲဗုဒ္ဓရဲ့စာပေနဲ့မြန်မာယဉ်ကျေးမှုကိုတိဆောက်ထားတာအဲ့ကြတော့စာပေကိုလေ့လာတဲ့အပိုင်း ဘုရားရဲ့စာပေကိုလေ့လာတဲ့အပိုင်းနည်းနည်းသွားတဲ့အခါကျတော့ဘုရားရဲ့စာပေကလာတယ်လို့တောင်မှတချို့ကမသိတော့ဘူးဟုတ်သလားမဟုတ်ဘူးလားအေးအဲ့ဒါမျိုးအဖြစ်ပြက်လေးတွေလောကမှာရှိရှိလာတာအဲ့ဒါကြောင့်မို့လိုက်ပြီးတော့ကြည့်လိုက်လို့ရှင်ရင်နော်ဒီသာသနာနဲ့ပတ်သက်ပြီးတော့ဘုရားရဲ့အဆုံးအမဆိုတာဘာလဲဆိုတာရှင်းရှင်းလင်းလင်းသိဖို့ရမကောင်းလား ကောင်းနေဗုဒ္ဓရဲ့အဆုံးအမဆိုတာမင်းညာတော့ကတို့ဟိုတနည်းညာကပြောပြီးသွားတယ်တဲ့ကတောင်းဘယ်နှလုံးနဲ့ထည့်ဘာတောင်းနေတယ်စီကံဆိုတဲ့တောင်းတလုံးနီလန်းဆိုတဲ့တောင်းတလုံးသဘောတရားဆိုတဲ့တောင်းတလုံးတော်သေးတယ်အကုန်ပေါင်းလိုက်တော့လည်းပြည့်သွားလို့ဟုတ်လားတောင်းဘယ်နှလုံးနဲ့ထည့်တာတော့သုံးလုံးနဲ့ကိုထည့်တာဘာတောင်းနေတယ်တော့စီကံဆိုတဲ့တောင်း နီလန်းဆိုတဲ့တောင်းသဘောတရားဆိုတဲ့တောင်းနဲ့အဲ့ဒီတောင်းသုံးလုံးနဲ့ထည့်မထားဘူးလားအဲ့ဒါအဆုံးအမတွေမပြောက်အောင်လို့တောင်းနေထည့်ထားတာနော်တောင်းနေထည့်ထားတာဆိုတော့အဲ့ဒီသာသနာကိုတစ်ခါပြန်ခွဲလိုက်ရင်သာသနာတော့ဘယ်နှစ်ရက်ရှိသလဲဆိုရင်သာသနာဘယ်နှစ်ရက်ရှိသုံးရက်ရှိတယ်တို့သူတော်စင်များသုံးရက်ကဘာတွေကြားဘူးတို့ပရိယတ္တိသာသနာပฏิပတ္တိသာသနာ ပရိယတ္တိသာသနာဆိုတာဘာလို့တဲ့သာသနာလဲအဲစာပေသင်ကြားတယ်ပို့ချတယ်ဟောလာသင်ယူတယ်စာပေသင်ကြားခြင်းကိစ္စကိုဆောင်ရွက်နေတာအဲ့ဒါကြောင့်ပရိယတ္တိသာသနာဆိုတာမြန်မာလူတက်ရိုက်ပြောရင်အသင်သာသနာတဲ့ဘာသာသနာတဲ့အသင်သာသနာသင်ကြားရေးသာသနာပေါ့ဘာသာသနာလဲ သင်ကြားရေးသာသနာဘာတွေကိုသင်ပေးတယ်လို့ပြောရင်ဗုဒ္ဓရဲ့အဆုံးအမဖြစ်တဲ့ပိဋကတ်သုံးပုံကိုသင်ပေးတယ်ဘာကိုသင်ပေးလဲဗုဒ္ဓရဲ့အဆုံးအမဖြစ်တဲ့ပိဋကတ်သုံးပုံကိုမျိုးဆက်တဲ့ဖြစ်တဲ့ကိုရင်လေးများမျိုးဆက်တဲ့ဖြစ်တဲ့သီလရှင်လေးများဒါတွေကိုသင်မပေးဘူးလားသင်ပေးကြတယ်အဲ့ဒါကြောင့်ပရိယတ္တိသာသနာဆိုတာအသင်သာသနာဘာသာသနာလဲ အသင်သာသနာနောက်တစ်ခုကပฏิပတ္တိသာသနာဆိုတာဘာသာသနာလဲအကျင့်သာသနာနော်ဘာသာသနာလဲအကျင့်သာသနာတဲ့
Then Tade a dying Nogani, Libido, Jin, Tada Najero, Pada Nakoyale, a Jin Tada Na, Padi Padi, Tada Na, Adamu, a Then Tada Naye, a Jin Tada Naye, Padi Wira Tada Najero, Pada Nale, Lubioye, a D Tada Na, Pada Nale, a D Tada Na, Adamu, Tada Na, Doyegu, Myanmar Lubioye, a Then Tada Naye, a Jin Tada Naye, a D Tada Naye. Tadana Baniyasi. Tonya ka bari le byo yin. Atin tadana ye, ajin tadana ye, abhi tadana ye. A jaro, di loka ma chi le pugu miya ka, di tonya ta lai na ye, di tadana di gavad di de yue, ma di na yung la? Di na yung ne, di tadana di gavad di de yue, di dwa le me. Di de me, Atin tada nama si bene, ajin tada na si lain lewe, len luwe na ina lama luwe na ula, tiri caja din jia tada ma si bene, jin yo ne, tumia abio ne re, kau jin la yin, era di luwe doare, len zin ma pina ula, pina ina, era jang puda ga, pramau zong palo kain le, din kaina, palo kain le, din kaina, tudi ya ga jaro, din tare dai, jin kaina, Elu ten tare dan jin lai me helu suyen, eri bogu di, di ziya si dari, mudi ula, di de, era jamu tadana donya teme, bari yadi tadana, badi badi tadana, badi wira tadana lu, di donya si de rega, he tadana di yi ji de le lu biyo yen, bari yadi tadana di yi ji da, he tadana di yi ji le, Pariyati tadana di ye jira. Pariyati tadana sura. Palute tadana le. Atten tadana. No? Atten tadana masive ne twa biro jin yin. Ajin ga lue twa me. Ajin lue yin. Di tene tiya wu. Di vila. Ma di ro wu. Ara jau mu. Akhu. Atten tadana biu wu ya dwe. Sate nai di ma thao nya wu la. Thao nya re. Hola. Po ni jau ni ma. Ku uzen lu lai biro ji lai do. Pa dui ro. Suro. Jauh ni ga kau ni, tapi macam jauh mana ni macam tengah ni ni dah, no? Paria kau le? Jauh ni ga ro kau ni, tapi macam panai ni tu? Eri jauh mana ni macam sahaja cakap tengah aga ni ni dah, hola? Tu Malaysia ro jauh la, Malaysia ro magari waling ada. Magari waling ada jauh lah, ha jauh ame, no? Kebaga luriat di bi, ni maga mesti ya mau deh, no? Kebaga pogo miaga magari waling ada ko, ah allon lo, no? Like biro, seni dejane lila jara, manle seyaro sura jauh lah, manle seyaro yir, no? Manle seyaro sura ga, acha bay endo lina lim, benar lim lo? Endo liru, endo jiru jauh lah. Eh, hotel awa, uzinya endo dua biru, dia hoya dia, terbang. Terbang itu dua biru, dia hoya ro. Magari waling ada, Malaysia ro ne uzinu ne jeni raga, jahai. Lujen jeni ramu, Malaysia ro ibu jana muda ras, ne bau nte ya orang siro, na? Lujen jeni ramu, sabi ne jeni ni ra, na? Tu ye sabi ne uzinu ne jeni ni ra, suro. Ke endo li jauh dono. Manle jauhnya ye, cini dua biru, lila umabe, tu biru, kali ni mau dua biru. Manle jauhnya itu dua lagi, di deh, one ni saja, doro kau ni, na? Manle sejaro suraga, kebaga di deh sejaro, jinnya ya ma mesin dah on tete sejaro, magara loba sejaro, na? Magara loba so, bahagian tu ye, madalungji deh so, madalungji deh sura, bah maji dah lebjo ye. Siaroga mati bulu sihir sekarang masih, no? Paya dua mimi agung di, no? Paya dua dua, paya mimi agung nanti ni dek tu jauh. Terus makara lopar, makara sura makara lopaga cira, no? Mati dek ya sura masih agung di, no? Di baga makara lopaga, no? Tahun ini baga kenji biasa jauh le, kenji biasa sura siaroga le nama ji tua le. Makara lupa, aisyah rola tu mesti ragu masih, agung lomu dide. Teka jero sain nama riga, no? Di poni poni zah di mawa, sain jono di mawa bahu subiro, tua biro, sain jono tua bi, aisyah rone suinu ira, no?
ဆွေးနွေးတဲ့အခါကျတော့ဆရာတော်ကကြာကြာနာနာမင်းတို့ရဲ့ပစ္စည်းတွေဒီမှာတည်ခဲ့ဆိုပြီးတော့ကွက်ဆန်းနေပါတီးပြလာဟုတ်လားနော်သူကတီးပြလိုက်တာဆရာတော်ကနေပြီးတော့နော်ပတ်ဝိုင်းနဲ့ဝင်နေပြီးတော့ကွက်ဆန်းမှာတီးပြလို့နော်ဆိုင်းသမားတွေလက်မြောက်ပြန်လာဟာဘုန်းကြီးကဆိုင်းလေတီးတတ်တာပဲဟေးဆိုပြီးတော့အဲ့ဒါနောက်တခါဒီဆိုင်းထဲမှာတီးဆောက်ထားတဲ့ပစ္စည်းတွေကိုလည်းအကုန်လုံးသူကရှင်းပြနော်ဆရာတော်ကနေမင်းတို့ကုဒီပတ်လုံးလေးတွေကအသေးကဘယ်လောက်ရှိတာအကြီးကဘယ်လောက်ရှိတာပတ်မကြီးကဘယ်လောက်ရှိတာစုပေါင်းလိုက်လို့ရှိရင်တို့30နဲ့တလုံးရှိတယ်အဲ့ဒီ30တလုံးဆိုတာကဗုဒ္ဓစာပေမှာလာတဲ့32ဘုံကိုရည်ရွယ်ထားပြီးတော့ဘုံ4ပေါင်း30နဲ့တလုံးထားတယ်ဆိုဆရာတော်ကရှင်းပြမှာတီးနေတဲ့လူကသဘောပေါက်တာအဲ့ကြမှာဆရာတော်ကဆိုင်းကြောင်းလည်းတီးတာပဲဟေးဆိုအဲ့ဒါမကာရလောဘနော်တောင်တွင်းကြီးဘက်ကခင်ကြီးပြောဆရာတော်ဆိုတာနာမည်ကြီးခုနတော့ကမန္တလေးဆရာတော်ကလည်းမကာရလောဘဒီလောက်နာမည်ကြီးတဲ့ဘုန်းကြီးဆိုဦးဇင်းတော်ကလည်းသူ့เจ้าရဲ့အနေထားသိရင်လို့เจ้าနေသွားလိုက်6ကတ်နေတာပဲမျိုးသက်တည်းမရှိဘူးပြည့်တည်းနော်ဘာမရှိဘူးတော့ဒီစာပေတွေနဲ့ဒီเจ้าကြီးကိုထိမ့်သိမ့်ညံ့မယ်မျိုးသက်တည်းထက်ထက်မြက်မြက်တန်းကမရှိဘူးဟုတ်လားအေးမရှိဘဲနဲ့ဒီတိုင်းကြောင်းထဲမှာဝင်ကြည့်လိုက်တော့ပြူတဲ့ဟာပြူပြက်တဲ့ဟာပြက်အဲ့ဒါမှညောင်ရမ်းမင်းသားကြီးလှူသွားတဲ့ဘာတွေရှိတုံးဆိုရင်ဗောဓိညောင်မင်းတို့ညောင်ရမ်းမင်းသားကဘယ်ခက်ကဟမ်ဟမ်ဘယ်သူလဲတော့ညောင်ရမ်းမင်းသားမရှိဘူးလားအေးတို့မင်းသားကြီးတွေခုဒီဘက်ကဂုံးမောင်ခဲ့တဲ့မဲ့လိုက်ကြည့်ရင်မရှိဘူးလားအေးဂုံးမောင်ထဲမဲ့လည်းပဲရှိတယ်နော်အေးမင်းတို့မင်းနဲ့ဆက်တဲ့အဲ့ဒီမင်းသားတွေကနေလှူထားတဲ့ပစ္စည်းပစ္စည်းရတွေဆရာတော်ကြီးကြောင်းမှာရှိတယ်။ဒါပေမဲ့အခုနောက်ပိုင်းရောက်သွားတဲ့အခါကျတော့ကြောင်းမှာထိမ့်သိမ်းစောင့်ရှောက်မှုဘာမှသိပ်ပြီးမရှိတော့တဲ့အတွက်ကြောင့်ကြောင်းကြီးပဲကျန်တာတန်ခါသိပ်ပြီးတော့မရှိတော့ဘူး။တို့ဗုဒ္ဓဘာသာသာသနာကွဲတယ်ဆိုတာအဲ့ဒါပဲနော်။ရှင်းဆရာတော်တွေတော်တယ်လို့နောက်ဆရာတော်ကတဖြည်းဖြည်းနဲ့ယော့ယော့မလာဘူးလား။ယော့ယော့လာတယ်။ရှင်းကစာသင်တိုင်းများပြည့်စည်ပြီးတော့နောက်စာသင်တိုင်းကျတော့အဲ့ဒါသာသနာ့အဖြစ်မဟုတ်တော့ဘဲနဲ့ဖြည်းဖြည်းနဲ့ယော့ယော့သွားတာအဲ့ဒါဘာသာသနာကျသွားတာလဲပြောရင်ပရိယတ္တိသာသနာကျသွားတာဘာသာသနာကျတာလဲသာသနာတည်တယ်တည်တယ်ဆိုတဲ့အပိုင်းမှာလည်းပဲဘာသာသနာတည်မှဒီသာသနာကြီးတည်ရေရှည်တည်တာလဲပြောရင်ပရိယတ္တိသာသနာတည်မှဘာသာသနာတည်မှလဲပရိယတ္တိသာသနာတည်မှဒီသာသနာကြီးကတည်တာဒီသာသနာ3ရက်ထဲမှာအခုပရိယတ္တိသာသနာပြီးအခြေခံကြသလားမကြဘူးလားကြတယ်ဥပမာအပြင်ကြည့်ရင်ဘာနဲ့တူတုံးလို့ပြောရင်ဒုသူတော်စင်တို့ရဲ့ခြေရွာမှာရေကန်ရှိသလားရေကန်ဟုတ်လားရေကန်ရှိလို့ရှင်အဲ့ဒီရေကန်ရဲ့အထဲထဲမှာရေတွေရှိသလားမရှိဘူးလားအဲ့ဒီရေတီးဖို့ရာအတွက်နဗေးကဘာနဲ့ပတ်ထားရလဲတို့ဘောင်လုံးမထားရဘူးလားရေကန်ဘောင်မထားရဘူးလားရေကံပေါင်းနဘေးကနေပြီးတော့ပပတ်လေကနေရေကံပေါင်းထားပြီးတော့ကြကြနနာရေကံပေါင်းကိုအမြဲတမ်းထိမ့်သိမ့်စောင့်ရှောက်ပေးထားရင်ရေကံပေါင်းတိုင်းတောင်တင်းခိုင်မာတယ်ဟဲ့လို့ဆိုရင်အဲ့ဒီထဲမှာရေထည့်လိုက်ရင်အဲ့ဒီရေဟာရေရှည်တည်သလားမတည်ဘူးလားတည်နိုင်တယ်ဘာလို့ရေတည်တာလဲရေကံပေါင်းကကောင်းလို့ရေကံပေါင်းကတကယ်လို့မတောင်တင်းမဲနဲ့ကျိုးနေမဲ့ပဲ့နေမဲ့ဆိုရင်အဲ့ဒီကနေရေမထွက်နိုင်ဘူးလားထွက်နိုင်တယ်ခုကြည့်လိုက်တော့ရေကံပေါင်းကလည်းကောင်းတယ်အထဲထဲမှာရေကလည်းပဲရှိတယ်ရေရဲ့ပေါ်မှာကြာလေးတွေလည်းပေါက်နေတယ်ထဲလို့ဆိုရင်အဲ့ဒီရေကံဒီตายရသလားမตายရဘူးလားตายရတယ်ဟုတ်လားအဲ့ဒီ3မျိုးလိုပဲနော်ဒီ3မျိုးကိုကြည့်ကြည့်လိုက်ရင်ကြာပေါက်နေခြင်းဒီဘာရှိလို့ပေါက်တာလဲရေရှိလို့ပေါက်တာရေရှိနေခြင်းဒီဘာကောင်းလို့လဲရေကံပေါင်းကကောင်းလို့ဘာကကောင်းလို့လဲရေကံပေါင်းကကောင်းလို့ရေကံပေါင်းကမကောင်းဘူးပဲလို့ဆိုရင်အဲ့ဒီရေတည်နိုင်သေးလားမတည်နိုင်သေးဘူးရေမရှိရင်ဘာမပေါက်နိုင်ဘူးလဲကြာမပေါက်နိုင်ဘူးဗုဒ္ဓသာသနာဆိုတဲ့အပိုင်းမှာလည်းအဲ့ဒီအတိုင်းပဲဟုတ်လားနော်သာသနာမှာဘာကအရေးကြီးတယ်လဲလို့ပြောရင်ပရိယတ္တိသာသနာသည်အရေးကြီးတယ်အရေးကြီးတယ်အဲ့ဒီပရိယတ္တိသာသနာသည်ဘာနဲ့သွားပြီးတော့တူတယ်လဲလို့ပြောရင်ရေကံပေါင်းနဲ့တူတယ်တဲ့ဘာနဲ့တူလဲပฏิပတိသာသနာကကြတော့ဘာနဲ့သွားပြီးတော့တူတယ်လေလို့ပြောရင်အဲ့ဒီရေကန်ထဲမှာရှိတယ်ရေနဲ့သွားပြီးတော့တူတယ်
ปฏิวิราชตาธนาก็จะรอบ้านเนี่ยตัวบีรอดูทะเลลูกเบี้ยวเองไอ้ยีกันเนี่ยก็ยีบ่มาเป้าหนีเลยเจ้าเนี่ยดูเลยเอ้อเราจะมูยีกันเผาเนี่ยดูเลยปริยัติตาธนาโกเทิงเต็มมูสองชั่วโมงไม่ลงไหนมูเอลูสูยเจ้าเนี่ยตาธนาดีกวยไหนนั่นละมากวยไหนมูละกวยไหนเนี่ยเราจะทดตัวเสียมีอะไร เบโกเดบิโรอายุบิวามเลลูกเบี้ยวเองปริยัติสัตย์ในจีมีอาโกอายุบิวามเลพาวอายุบิวามเลปริยัติสัตย์ในจีมีอาน้าโกยะโกยวากันนี่สัตย์ในทวันนี้จาร์เรียนต่างอารมณ์เนี่ยนะโกยะโกยวากันนี่สัตย์ในทวันนี้จาร์เรียนต่างอารมณ์สุยสัตย์ในน้าบวากันเสียดลามเสียกุลาเสียเร่ไอ้เสียเร่อะใครดามาสินี่เร่โกยะโกยวากันตัวบิโร สัตว์เดินในจาร์เรบุกมีอาโกสูบบ่มีโรทับบันดูดามูเรลูยาเรอะรามาพาตาดนาทงามาเลปริยัติตาดนาทงามาเอลูมาโมยันตาดนาตะชีวินเนกเวมตัวไหนมุลาเวตัวไหนเนปรมาอุจงปริยัติเวไลยังพาเวมเลปฏิบัติเวเมปฏิบัติเวยังพาเวมเลปฏิวิราตาดนาเวเลยเม เอเจ้าตาดนาเกวตัวเร่ใบงูไล่บีดอจีเย่ตาดนาเกวบุงงามยูสีเด็ดเดียวตาดนาเกวบุงเป็นยูสีเลยงามยูสีเด็กกูอุ้งนู้ตาดนาเยี่ยมมดิวใจงูเอ็มนะเกวเร่ข้าเจ้ารบากาสักเกวมรุ่งสุยปฏิปริยัติกาสักเกวมาบากเกวมาเลยเอปริยัติอันดราดานาเร่ปานานาเร่เลยปริยัติอันดราดานา อะไรส่วนบูดายสับปีริกเวดวาระปาริกเวดวาระเลยสับปีริกเวดวาระอะไรเวบีเอ็นเอาต์เซนเวมากะปาเวมาเลยลูกเบี้ยเอ็นปฏิปฏิอันดราดานาเลยเลดุยจินโตมูริกเวดวาระปาเวมาเลยเลดุยจินโตมูริกเวดวาระปัทมาปาเวมาเลยสับปีริกเวเมปาริกเวมาเลยสับปีริกเวเมทุเดียกะจินโตมูริกเวเม สับปีกเวเรอไปเมเลเวเปียนิสับปีโรเวเมเลลูกเบี้ยเองปีเด็กก็ต้องบ่งสีเดเรก้าอภิธรรมาปีเด็กก็การนิสักเวมาเปียนิสักเวมาเลยอภิธรรมาปีเด็กก็การนิสักเวเลยเมปีเด็กก็กับเนบงเลยต้องบ่งปารีเรื่องเบี้ยเองต้องเย่วินีเย่อภิธรรมาเย่ดิลูกเบี้ยไล่บ่เนาะวินีเย่ต้องดันเย่อภิธรรมาเย่รู้สิเลยวินีเย่ต้องดันเย่อภิธรรมาเย่ ไอ้ลูกต้องมีสิ่งเดียวกันพี่เรามาดีน่าสงสารมั้งสิบุล่ะสิ่งเดียวพี่เรามาดีขัดเคเรเน้นเน้เรอะไรจะมูพี่เรามาโก้ลีลาเรบุกุมยาน้าวไปเดี๋ยวพี่เนี่ยเน้ตัวเลยเม่เน้ตัวยังเน้เวพี่เรามาเจียนยานิสักเวเม่พี่เรามาพนักเจียนสิคนเจียนสิเดี๋ยวไปสิ่งเดียวพี่เรามาคนเจียนอ่ะจะมาดึงกันนี่เจียนวิบินเจียนจะดูกระทาเจียน ปกลาบเจียนเจียนกระทาวุฒุเจียนเจียมัยเจียนปัทเจียนสุบิดอปีเดียวมาปัทเจียนคนเจียนสีละปัทเจียนสีเลยคนเจียนสีละลูกไม่ยาดาวน้ำเมลีโรตีเบสิฮอลล่ะเนาะเอ้ปีเดียวมาคนเจียนเนี่ยก็เพจียงงานนี่ซาบิดอป่วยมาเลยลูกเบี้ยเองปัทเจียงงานนี่ซาเกวมาเพจียงงานซาเกวมาเลยน้าวสงสัยเด็กปัทเจียงงานนี่ซาบิดอที่โลกาก็เจ้าเลยไหมเนาะ ปัจจัยงานนี่ซาบิโร่พาลูกเบี้ยวอะไรเลยลูกเบี้ยวเองปัจจัยนี่ขัดละมาเข้าละขัดเดี๋ยวที่ว่ามาปัจจัยมวยจิมบาร์ละมาจิมบาร์จิมบาร์ละอ่าไอ้ลูกตัวที่ว่าเล่นนี่เลยฮัลโหลฮ่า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 ฮ่
Jagannan Dhammanan Dhammamodhana Nisarubhanan Edubhisaye Nabhisaya Aramana Bhisaya Di Rubhayaranan Saku Vinyana Dhaduya Dhammamyo Dhammanan Dhammanan Aramana Bhisaye Nabhisaya Yodari Jahula Na Lela Lela Lama Lela Malayan Leon Levi Hola Hola เอออะดีอะไรโนมเลยจ้ะแต่ด้วยผิดๆนี่ฮะบารีเปียวเหมือนดิเฮตุยานวะอารามณีนวะอธิปติยานวะนวะจีเนี่ยเป็นนวะก็ไม่ใช่อยู่สุดโชว์ไอ้โหลเทนได้เด้อฮล่ะเนาะอะกูนวะจีเนี่ยเว้ยไอ้โหลเทนนี่ได้เด้อนะ
အဲ့ဒါအဘိဓမ္မာရဲ့သဘောတရားတွေကိုဘာမှနားမလဲတော့တဲ့အခါကျတော့နာကျင်စိတ်တဖြည်းဖြည်းနဲ့နေနေလာတာနေလာလည်းမပြောနဲ့ပါဠိစာပေကလည်းလာမှုအာရှိရလားမရှိဘူးမလေ့လာလို့မသိတာတော့တနာစရာရှိရလားမရှိဘူးဟောလာနော်အားတဲ့အချိန်လေးမှာကိုယ့်ကိုစာလေးပါဠိတွေဖတ်ပါဠိစာပေလေးပါဠိဖတ်မဖတ်သင့်ဘူးလားဘုန်းကြီးကြောင်းလာတယ်လို့မရဘူးလားရသလားမရဘူးလား ဟာတန်တဲ့တူးနဲ့ဟုတ်လားရသလားမရဘူးလားရအောင်လာတင်ရမှာဘုန်းကြီးကြောင်းမဲ့လာပြီးတော့သင်ကြဟုတ်လားသင်မှာပါဠိစာပေလေးနဲ့ရင်းပြီးမှာနော်အဲ့ဒါမျိုးပဋ္ဌာန်းပွဲတွေဘာကြောင့်ကျင်းပတာလဲဆိုတော့အခုသဘောပေါက်ဖို့ပြောတာနော်အဘိဓမ္မာခုနှစ်ကျမ်းထဲကဘယ်ကျမ်းကစကွယ်မှာလဲပဋ္ဌာန်းကျမ်းကစကွယ်မှာအဲ့ဒါမျိုးမကွယ်အောင်ဆိုပြီးတော့ရန်တော်များကယွာဒီမှာလိုက်ပြီးတော့ယွာ
quarry, Jimbara, Muying out of Papia Masulule, eh, Quay Masule, Dwejao, Ara Sabi Reme, Pejanga Sakwemle, Patanjanga Sakwelime, Patanjangwe being Jemai, or the Sender Saint Katawo to Ara Dadu Gata, Ara Pivine, Quayne, Tamatangani, Weebinjang Gueme, Bogola Pinya Gueme, Weebing Gueme, Ara Pivine, Divema, Tamatangani, T. Gue Bido. A bitter mari, quare bidwine, the car, though done it, quare me, though done it, quare bidwine, we need cigani, a quare me, we need cigani, loga ye, quare dwine, yanom yaga, we need liza villa, Maliza of woo, we need sura, yan logame, ekayo, and machido, no, manabai, songa trouble doma, no, I'm you the me, a new artist in the yama, mong, eyata, songa, joa, no. Adam, you chill, Lalim, and now buying yoy. No, Tijuin, ain't no jag only me. Pony de Guranga, ain't no jam, eh? Jabido, bounding Sassan Vido, di Johnny Mavet, Luven, ni jali. Ni need a pogo with Duriani, Gugue Ali, now buying yoy, the Tijuin, Lalanayan, now buying yoy, no? Lalanayan, now buying yaw, buying, Balurunzoe. Do lo whipo gua malue. Whipido, Adam, you may ma, you be nebu gua, Luella. Malu, dilo dengan ni wen ya ragua, lu dia senyere, lu tu sih bini dua dua lah, no? Dua lah ini dengan wen dia jia tua lo wen dia bogo bujur gua, pupu mau jinu ya re, wen dia bogo gua, deka magauna lo ni doma, biowu ya kakeh lali me, naubai enau jia lali me, enau jia bi kelirin tu biow ni ni le, sonya itu abu amave, tu sih bini elam yuk cili me, hola, no? ตาดนายเนี่ยนอกบ้านยาวเองเอลูกชิดต่อมนะเอรันอยู่กวยกวยไล่วินิจยาวเองตาดนามาบยาวหูละบยาวเด้เนาะพงศ์นี่โลกามาไอ้น้องอยู่ลุยยาละยาเด้เอาละเนาะเมียมาไหนงามมาไม่ยาละเอาละเนาะที่ไหนงามไม่ยาวปลาลุไม่ยาลองจ้ะวินิจีดีลุไม่ยาละปลาลุไม่ยาละเลยวินิจีดีลุไม่ยาละเนาะมายาหน้าบูรพาละจับบ้านไหนงามมาตัวบีรจี จะบ้านไหนก็ไม่เส้นบูรพาตานั่นไม่จีนะเส้นบูรพาตาเรามันนั่นไม่จีด่ากันเมื่อไหร่เมื่อไหร่อันนี้บีรอดเต็งงานเวชนะเป็นอะไรเวชนะเลยเมื่อไหร่เมื่อไหร่อันนี้บีรอดเดียวกับสาบีเต็งงานเวชนะเราด่ากันเลยเว้ยอะไรนั่นเว้ยมาด่าเลยอ่ะเดียวเทียบเช่นตัวเราเต็งงานเวชตัวลูกเช่นที่นั่นอเมริกาสักคำไม่บอกว่าสิ่งใดล่ะเอ้ไม่ใช่หรอกไอ้ลูกสาวที่แบบก็ด่าเช่นเดียวกับเราเต็งงานซื้อซื้อเวชนะ ตัวเย่มีบาปเจ็ดเด็กบุกวาเลยทิ้งงูมีปีจีนะที่ทิ้งงูสักคำไม่อยากดูกันเลยตาลีอ่ะที่เอาเทปเจอะไรตากันเอาไปน้ำมาท่องเอาไว้เนี่ยบาเวไปเลยดูทิ้งงูเวไปเลยด่าตัวมีเสือมาเปียบุลาเอ้ยอะไรทิ้งงูเวไปเลยเด็กอ่ะมีบาริกันเนี่ยบีร์จ้องไล่บีร์ชาวเด้บาชาวตรงนี้เสียงเพียทิ้งงูเนาะเวชินเวบาเพียบาเลยดู ติงงานเอาวิจิตรวิบากเพียสุดบาดเจ็บเนี่ยเสียงเพียติงงานเอาวิจิตรวิบากเพียอะไรรู้ตนารมัวเด้อพาตนาใครเอร่าตนารมัวเด้อพิงงานเอาวิจิตรวิบากเพียสุดบิดอะไรนั่นเว้ยเนี่ยมาสิ่งนี้เลยมองมาไม่ได้เนี่ยคงยิ่งจะองค์ขอละนะไปขอละรู้คงยิ่งจะองค์ขอละบิดอะไร ซูเน่พิซซ่าลงตัวอะไรดูดาบเจดีเยี่ยนเนี่ยมองมาไม่ได้เจดีอะไรเมงลีรีเนี่ยพิซซ่าบีโร่ตาดมีเยรนายาอ๋อมุ้ยไข่นาดีดีเนาะ
အဲ့ဒါနဲ့ရင်ဂျပန်နိုင်ငံကဘုန်းကြီးကဘာဖြစ်သွားသလဲတင်ငန်းလဲဝေးရတဖက်ကလည်းဘာလဲရှိရတယ်ကောင်းသလားမကောင်းဘူးလားမကောင်းပါဘူးဗျာမသိဘူးအဲ့ဒါတော့ဟုတ်လားဟုတ်လားအေးအဲ့ဒီမှာတော့အဲ့ဒါမျိုးဖြစ်တာဟုတ်လားနော်သူတို့နိုင်ငံမှာတော့အဲ့ဒီပုံစံမျိုးဖြစ်ရင်ဖြစ်နေဖြစ်ဖြစ်နေခုနောက်ရဟန်းတွေကဘာဖြစ်သွားတော့ဆိုလို့ရှိရင်တင်ငန်းဝေးထားလိုက်လို့ရှိရင်ဒီ
မှာခုလောလောဆယ်ကိုရှိတယ်အဲ့ဒီကိုင်နော်အဲ့ဒါတို့နိုင်ငံမှာအဲ့ဒါမျိုးလက်ခံရလားဟင်းဒီနိုင်ငံမှာလက်မခံသေးဘူးဘာကြံသေးလို့လဲဝီနီးကြံသေးလို့ဝီနီးမကြံလို့ क्वे သွားလို့ဒုက္ခနေပြီးတော့အစင်အလာရဆိုရင်ဝီနီးက क्वे သွားရင်ရန်တန်ကများဝီနီးထိမ့်เสียရှိသေးလားမရှိတော့ဝီနည်းမရှိပဲနဲ့နေနေလဲပဲဒုသူတော်စင်များကကိုးကွယ်တဲ့လူကတော့ပေါ်မာလားမပေါ်ဘူးလားပေါ်မာပဲဘာကြောင့်ပေါ်မာလဲလို့ပြောရရင်ပုဂံခစ်ကိုပြန်ကြည့်လို့ရနော်ပုဂံခစ်ကဘာယန်းနေရှိဘာယန်းနေရှိအကြီးကြီးဆိုတော့ဘာတော်ကြီးလို့ဘာလို့မဟုတ်ဘူးလဲဘာယန်းနေရှိတာအကြီးကြီးယန်းနေမရှိဘူးလားအေးအဲ့ဒီခစ်ကအကြီးကြီးယန်းနေရှိတယ်အကြီးကြီးရန်နေဘာကျင့်စဉ်နေကျင့်အကြီးကြီးရန်နေကျင့်တဲ့ကျင့်စဉ်ဘာတွေကျင့်နော်ရေငုတ်တဲ့ဂျွန်းတော်မထိုးနဲ့ဟုတ်လားဂျွန်းထိုးတာမဟုတ်ရေငုတ်မီးလုံးတုံးခုံသေခတ်ဘာလို့တာတော့ရေငုတ်တဲ့မီးလုံးနဲ့တုံးခုံနဲ့သေခတ်တဲ့တဲ့ဟောကျင့်စဉ်နေကောင်းသလားမကောင်းဘူးလားကောင်းသလားမကောင်းဘူးလားမသိဘူးအဲ့ဒါလေဟုတ်လားနော်ဒါကံကောင်းလို့နော်ပကံမင်းကနေပြီးတော့အနောယထာနဲ့ရှင်အရာနဲ့တွဲပြီးတော့အဲ့ဒီစနစ်ကိုတော်လန်လို့အဲ့ဒီစနစ်ပျောက်သွားတာအနုမုစင်ဦးစင်းတို့တောင်ဒီကဲ့သို့ရေငုတ်နေရမှာဟုတ်လားနော်ငုတ်กว่าငုတ်กว่าလို့အဲ့ဒါမျိုးငုတ်နေရမှာဟုတ်လားနော်ဒီကဲ့သို့လည်းငုတ်နေရမှာအဲ့ဒါမျိုးမငုတ်ရအောင်ဘယ်သူကတော်လန်ပေးသွားလဲအနောယထာကနေတော်လန်တာရဟန်းဘက်ကဘယ်သူတို့ရှင်အရဟံရှင်အရံနဲ့အနောယထာနဲ့တွဲပြီးတော့အဲ့ဒီပုံကိုယ်တွေကိုတိုက်ထုတ်ပြလိုက်တဲ့အတွက်ကြောင့်ဦးဇင်းတို့ရေမငုတ်ရတာနမုစင်မီးလုံတာလို့လောက်ရမှာနော်အဲနောက်တော့ကရေငုတ်တယ်လေဘာလို့ရေငုတ်တယ်ရေငုတ်တယ်ဟမ်အဲ့လိုမလုံနဲ့ရေငုတ်တာဘယ်ချိန်မှငုတ်တုံးဆိုဆောင်းနှွေးငုတ်တာဘယ်ချိန်နေပိုငုတ်တုံးဆောင်းတွင်းမှာပုံငုတ်တာနော်ဆောင်းတွင်းမှာဘာလို့ပုံငုတ်ရလဲလို့ပြောလို့ရှိရင်ဆောင်းတွင်းဘာလို့ပုံငုတ်ရဆောင်းတွင်းရောက်လာရင်တယောက်တည်းနေဖို့မလွယ်ဘူးနော်အဖေါ်ရှာသလားမရှာဘူးလားအဖေါ်ရှာတယ်ဆောင်းတွင်းကဘိုးရှာတာတိတိဟန်နဲ့ဆိုင်နော်တယောက်တည်းအေးလွန်းလို့ဆိုပြီးတော့တခြင်းတွေဘာတွေမရှိဘူးလားရှိတယ်အဲ့ဒါကြောင့်မို့ဆောင်းတွင်းရောက်တဲ့အခါကျတော့ဟောငါတို့ဒီတိုင်းနေလို့ရှိရင်တော့မဖြစ်ဘူးအဖေါ်ရှာလိမ့်မယ်ဒီလိုဆိုတော့အဖော်လေးပဲမချရအောင်ဘာလို့မလို့ဆိုတော့ရေငုတ်တာပဲကောင်းတယ်ဆိုပြီးတော့ကြောင်းရှိရရှိတဲ့ကံလေခုံချပြီးတော့ချမ်းချမ်းအေးအေးနဲ့ဘာလို့တာတော့ရေငုတ်တာဘာစိတ်မပေါ်အောင်လို့ကိလေသာစိတ်ကာမဂုဏ်စိတ်မပေါ်အောင်လို့ငုတ်တာငုတ်ကြည့်ပေါ်အိမ်မှာဟောကြတာဟုတ်လားရေငုတ်ကြည့်ဟုတ်လားနော်ရှေ့မှာရေကန်တကန်ချတာပြီးငုတ်ကြည့်ပေါ်ကဲငုတ်ကြည့်တယ်အောက်ငုတ်နေလိုက်တယ်ဆိုလို့ချင်းကဲတပြည့်နဲ့ဘာဖြစ်လဲမမှုန်းဘူးလားမှုန်းတယ်မှုန်းနေတဲ့အချိန်အိမ်ငှားဟာတွေဘာတွေသတိရသေးလားဘယ်ရမလို့အိမ်ငှားလည်းမရဘူးဘယ်မှမရတော့ဘူးနော်ငါဒီတိုင်းသာဆက်ငုတ်နေသေဖို့ပဲရှိတာပဲအေးဒီတိုင်းသာဆက်ငုတ်နေသေမှာပဲသေမှာပဲပီငုတ်กว่าပီငုတ်กว่าဆိုပြီးတော့နေလိုက်ရင်ကိလေသာစိတ်ပေါ်သေးလားအဲ့ဒါကြောင့်သူတို့ကရေငုတ်တာပြည့်တဲ့ရေစနစ်မြန်ကြိုက်ရင်ဟိုဘကံနဲ့ကြာချဟုတ်လားနော်အဲ့ဒါရေငုတ်တဲ့စနစ်နောက်တစ်ခါကျတော့မီးလုံနေတဲ့ဘာလုံတာလဲမီးပါလို့လို့ချမ်းလို့ဖရာမလုံနဲ့ဟုတ်လားဘယ်အချိန်လုံတော့ဆိုຫນွေပိုင်းလုံတာဟုတ်လားဘယ်အချိန်လုံတာတော့ຫນွေပိုင်းမှာလုံနေတဲ့ຫນွေပိုင်းကမီးလိုရဲ့ပုံမှန်တိုင်းဆိုလို့ရှိရင်ຫນွေပိုင်းမှာမီးမလို့မလို့တဲ့အဲ့ဒီအချိန်ကြီးမှာကိုကသူတို့ကဘာလုပ်တုံးဆိုရင်မီးလုံတာချွေးတပြက်ပြက်နဲ့လုံကြည့်ပေါ့ဒီဘက်ထင်းပေါ်တယ်မဟုတ်လားနော်အေးပေါ့ရင်လုံကြည့်အိမ်မှာနော်အေးအဲ့ဒါမီးပုံနှန်းကိုကတ်ပြီးတော့လုံနေ
ยีชีลงลาลุจินดีเล็ดดีเช่าดีบาเจลาเลยอบูดัดดียาเลยมาบูลาจะพี่เบนเนอร์น่ะน้องมาสุดดานาชีสับบีโร่สัตตาเกนทายเนี่ยจะพี่เบนเนอร์อบูรังอ่ะเจียมลาอุล่ะเจียมลาเรก้าเอ็งอาหารีตรียาดีละไม่ยาเราบูราบูราบูราเวจันนารีตรียาดีละ ไม่ยาเราบูบากามกงบาซึ่งมาไอ้มาไม่ใช่เราบูระเสด็จนี่เนาะง่าจุดทว่ากงมาลามดีบูจ้วงกงมาลามดีบูสูบีเราเอรามิวกิลิดานยิ่งแต่ดาตรู้ว่าเนาะเอรามิวพาลูมีลงในเลี้ยงยังกิลิดานยิ่งเอาลูฮัลโหลนอร์กัวยิงเอาเดมีลงเนี่ยโดมขงมุลาพาลูโดมขง ตมารียาองลูกคงนะฮัลโหลว่าลูกยาวไปยาวองลูเลยตมารียาองลูที่ว่ามาไล่จีนตรงนี้วารีบ่เลยบ่รู้จีนเอ็มมาเดินลงเราจะจ่าดามีดาวดูฮัลโหลเลี้ยงยาวตมารีจีนเซนนะแล้วจะเราตรงคงเนี่ยฮัลโหลตามมาเทนเนี่ยดูว่าตรงหัวเลี้ยงงาท่าท่าท่าไปเราดูว่าเบียนี่เราตรงเยอะท่าตรงเยอะท่าไปเราอาลีเนี่ยใส่เดียวเราจ้ากันเนี่ยพวกกูคงชาไล่ฮัลโหล ที่ว่ากันยาบ้ากันนี่ก็บีโร่คงไล่เบบ้ายาวบูละเบบ้ายาวเบบ้ากูยาวเองเลยอาลิสัยบีโร่เบียนบีโร่ยาบ้ากูเบียนคงยามยาคงเบียร์ด้วยนะเบบ้ายาวไล่ยาบ้ายาวไล่เบบ้ายาวไล่ยาบ้ายาวไล่เนี่ยยามยาคงว่าป้าเจ้าไอ้ลูกคงว่าละเล่ลูกเจ้าตมารียาอังลูตมารีไม่ใช่เป็นเนี่ยหัวบริบตัวคงไล่ตัวหมอโชเล่มาบ่ฮัลโหลเล่เราแต่ละมาเล่เราละ เล่นเราเด็ดดูนี่เล่กองอาชีดาวุตรีมาท้าวันเนี่ยคงชาเลยดูหมอเป็นเล่นตัวมันนะมาเล่นไหนมุลาอีอะไรจังตัวตมารีกองอังลูบาลูจ่าเลยตรงคงน่าเด็ดน่ารักจังเจ๊กขัดจ้าเจ๊กขัดผู้ละเจ๊บลูกขัดเจ๊กขัดอะไรดีเจ๊กขัดอะไรเจ้าเคลียร์นะเจ้าเคลียร์ลิงอาลงเราก็ท้าวิโดอาโป้กูเหนียวเด้ แล้วลีเนี่ยทูบีโร่คันเนี่ยเปลี่ยนดิโลลีจ้าเอาจ้าหนีได้เลยกูเปลี่ยนบีโร่คันด้วยหูละเอออะไรมิวเจ๊กขัดด่ากันเลยเว้ยพ่อจะเอาลูกดังตัวตมารียาเอาลูกด่าเด็กพ่อจะเอาหนูเลยตมารีไม่ใช่เว้ยเนี่ยอาบอมียาวโม่ด่านี่เนี่ยผู้บ่ดังจ้าเลยฮัลโหลมาจ้าเราหูละจ้าเมย์กูมีข้อกูเปลี่ยนจ้าอาบอมามียาวตัวเลยสิเนี่ยงาบลูกกับพ่อมาเนี่ยมีเรื่องอายุใส่มาทายเอาละ ใส่ใจอะไรอะไรตมารียาองลูอะไรเขาก็ยี่จี้ยามยาพาลูกจ้าอะไรเบี้ยยี่ยี่งูเด้มีลูกเน่เอริอาจารย์เนี่ยสี่เดือนเนี่ยเราจะก้องเนี่ยอาจารย์เลยเด็กกูสี่เดือนเนาะพากูเจียนตรงท่าราสี่ลงส่วนเอริเขาก็ลุยอะไรตัวกูจีนอยู่ตรงนั้นจีนอยู่ละจีนอยู่เลยเอริเขาก็บอกกูมีอะไรส่วนใหญ่บุญเนี่ยละเนาะ ส่วนใหญ่เนี่ยมันก็บาบาบูบีอะไรลูกเจ้าเองไอ้น้องจิ๋วเมื่อมีอยู่ตรงนี้ยักษ์กว่าเท่ากับปู่ไอ้น้องจิ๋วเราไม่เห็นเลยท่านเจนเนี่ยยี่จี้ยามยาดีกูปู่อะไรเด็ดเด็ดเบ้ปู่อะไรยี่จี้ยามยาเย่ทั้งกูท่านเจนเนี่ยอะไรเมื่อเราอู้ว่าตู้เมื่อเราสาวเนี่ยปู่เนี่ยเมื่อเราอู้มันเดียวเบ้ปู่อะไรยี่จี้ยามเนี่ยดีกูท่านเจนเนี่ยไล่ปู่อะไรอะไรอดีตมูดเนี่ยปู่อะไรอะไรอเมริกันตาลี เนาะอากงลงเล่นเชียบีโร่มวยใจในอังลูบีโร่พงศ์ยิ่งจังบัวอะไรอะไรมีบัวอะไรใจบัวนี่อะไรเว้ยเด็ดเดี่ยวบ้าบัวนี่อะไรใจบัวนี่อะไรเว้ยอะไรสนอบัวนี่อะไรเว้ยทุกที่มาตัววิชานี่อะไรเว้ยที่เขียนอะไรเราจีดีดูดูเราจีโน่ลูกเบียร์ยังละฮะจังกูจีนอยู่อะไรยังกูจีนอยู่ท่าแต่พี่เป็นเนี่ยน้าวไปลาเล่เนาะลาเล่ไม่พี่พี่เป็นเนี่ยอะไรบ่งนำอยู่ ยามานั่งงานก็ว่าเจ็บปวดเลยเบิกเข็มก็เจ็บปวดเลยประกันเข็มก็เจ็บปวดเบิกเข็มก็เจ็บปวดเลยประกันเข็มก็เจ็บปวดอะไรอะไรกูมาโนยท่ากันนี่บีโร่อากงลงท่าเจียนนี่เจียมเอ๋ลงมาหูท่าเรื่องมาหูเดินลงงานนี่ลงนี่ได้เว้ยสบีโร่อากงลงพังพังบีโร่ดูชัวชัวบีโร่อะไรเมมูจังอากงลงใครน่าฮัลโหลนะอะไรมีตัวลำเป็นไรเด็ดตัวจังหู อ่ะยี่จีตาลน่ะเปียวตัวละนุ่มสุดดีเกตเฮดออกมาสี่เจนสี่เนี่ยมาฮัลโหลนะอะไรจังวินนี่เลยมาเปียวผู้สุดละยิ่งมีอยู่ละกูจีนอยู่อะไรยังกูจีนอยู่ท่าแต่พี่เป็นเนี่ยน้าวไปลาเล่นะลาเล่ไม่พี่พี่เป็นเนี่ยอะไรบ่งนำอยู่
မြန်မာနိုင်ငံငကောဖြစ်ဘူးလေဘယ်ခက်ကဖြစ်ဘူးတာလဲပကံခက်ကဖြစ်ဘူးတာဘယ်ခက်ကဖြစ်ဘူးတာလဲပကံခက်ကဖြစ်ဘူးတာအဲ့ဒီဟာတွေကိုမှအနောယထာကနေပြီးတော့အကုန်လုံးဒါကျန်းနေကျင့်ရမယ်အလုံးမဟုတ်ဘူးဒါတွေကမဟုတ်တဲ့လုပ်ငန်းတွေလုပ်နေတာပဲဆိုပြီးတော့အကုန်လုံးဖမ်းပြီးတော့လူချို့ချို့ပြီးတော့အဲ့ဒါမင်းမှုတန်းအကုန်လုံးခိုင်းတာဟုတ်လားနော်အဲ့လိုမျိုးတော်လှန်ပစ်လိုက်တဲ့အတွက်ကြောင့်မို့ရည်ကြီးသာသနာပျောက်သွားတာအမှုမို့ဆိုရင်ဒီကိထဲတောင်မှရှိခြင်းရှိနေမှာဟုတ်လားနော်အဲ့ဒါကြောင့်ဝီနီးတွေမပျောက်ဖို့ဆိုတာရေးမကြည့်ဘူးလားအေးအဲ့ဒါသာသနာကွဲတာအခုပထမဦးဆုံးပရိယတ္တိအန္တရဒါနပရိယတ္တိသဘေသင်ကြားတဲ့သာသနာကွဲမယ်ပြီးသွားရင်ဘာကွဲမလဲအကျင့်သာသနာကွဲမယ်တဲ့ဘာကွဲမလဲအကျင့်သာသနာကွယ်ပြီးသွားတဲ့နောက်မှာအကျင့်သာသနာကွယ်တယ်ဆိုတာကဘုရားဘာသာတွေရှိတာတော့မှန်တယ်ဘုရားဘာသာဘုန်းကြီးတွေရှိတာတော့မှန်တယ်တရားထိုင်တယ်ဆိုတာမရှိတော့ဘုရားရဲ့နိလန္တကျကျင့်တယ်ဆိုတာမရှိတော့ဘူးဒီခေတ်တော့မနေဘူးလားနေသွားပြီဘုန်းကြီး၅သိန်းရှိတာတရားထိုင်တဲ့ဘုန်းကြီးတော်တော်နေတယ်ဟုတ်လားနော်ဘုရားဘာသာပေါင်းများစွာရှိတာတော့မှန်တယ်တရားထိုင်တဲ့ပုဂ္ဂိုလ်မနေဘူးလားနောက်ဘုရားရဲ့အဆုံးအမသိတာတော့မှန်တယ်လိုက်နာတဲ့ပုဂ္ဂိုလ်မနေဘူးလားနေတယ်ခု၅ပါးတီလာလူတိုင်းမတီဘူးလားလိုက်နာသလားမလိုက်နာဘူးလားအေးလိုက်နာတဲ့ပုဂ္ဂိုလ်ရှိတယ်လို့မလိုက်နာတဲ့ပုဂ္ဂိုလ်တွေလည်းမရှိဘူးလားရှိတယ်အဲ့ဒါမျိုးနေနေလိုက်ရင်အဲ့ဒါဘာသာသနာကွဲတာလဲအကျင့်သာသနာကွဲတာဘာသာသနာကွဲတာလဲအကျင့်သာသနာကွဲလိုက်လို့ရှိရင်နောက်ကအဓိကမအန္တရဒါနဇံမတ်ဖို့ရမှုဆိုတာဖြစ်နိုင်သေးလားမဖြစ်နိုင်တော့ဘူးအဲ့ဒါသာသနာကွဲတာခုဘယ်နှခုရှိသွားပြီလဲ၃ခုရှိသွားပြီဘယ်နှခုရှိသွားပြီလဲသုံးခုရှိသွားပြီတိအသင်သာသနာကွဲတာဘာကွဲလဲဒုတိယကအကျင့်သာသနာကွဲတယ်နောက်တစ်ခုကအသိသာသနာကွဲတယ်တဲ့ဘယ်နှခုကွဲသွားအဲ့လိုမျိုးအသိထိကွဲသွားရင်နောက်ထပ်ဆက်ပြီးတော့ကွဲမှာကဘာကွဲမလဲလို့ပြောရင်လိင်ကသာသနာအသွင်းအပြင်သာသနာကွဲမယ်တဲ့ဘာကွဲမလဲအသွင်းအပြင်သာသနာဆိုတော့ခုယန္တဘာရဲ့စတိုင်ဒီပုံစံကြည့်တာနော်ဒီပုံစံဒီဗုဒ္ဓရဲ့လက်ထက်ကလည်းဒီလိုကရုံနဲ့ဒီလိုသင်္ကန်းနဲ့ဒီလိုသစ်မှိုင်နဲ့ဒီလိုနေပြီးတော့သွားတာဒီခေတ်မှာလည်းပဲဒီပုံစံတိုင်းမနေဘူးလားနေတယ်နောက်ပိုင်းရောက်သွားလို့ရှင်ယန္တော်များကခေတ်ဆန်းလာလိမ့်မယ်ခေတ်တွေသိပ်ပြီးတော့မှီးလာပြီးတော့လူနဲ့ရောကုန်လိမ့်မယ်နော်လူနဲ့ရောပြီးတော့ဘာဖြစ်မလဲလို့ပြောရင်တို့ဒီသင်္ကန်းကြီးဝေ့ရတာຫນွေရာດີກວ່າအခုຊ່ວຍດີမပြန်ဘူးလားຊ່ວຍပြန်ໄປແມ່ဥຊິນໂນວ່າဒီ tradition ကိုສ້າງຖິ້ງແດ່ນີ້ແນ່ອခုသင်္ကန်းຍົ້ມມາຖ້າບໍ່ລະຍົ້ມຖ້າຫັ້ນອ້າຍຍົ້ມຫນາຍີ້ກໍນອກປ້າຍຈະລະຕະຣາຕຽາບໍ່ຊິຍັງບໍ່ຍົ້ມເນາະຫັ້ນດີອ່ໄຈງກວ່າດລောက်ອ້າຍນາသင်္ကန်းကြီးແນ່ບໍ່ໄກບໍ່ດີသင်္ကန်းကြီးອောက်ຈາຖ້າຢູ່ດໍກາຍາດີລູເລົ່ເຖີບີດໍຫໍເລຍຍາດາເບໂຊບີດໍသင်္ကန်းອောက်ຈາຊະບີດໍຕົງລົງຫໍແດ່ສະນິດຍောက်ເລີອູ້ຫມໍຫໍລະເນາະအဲ့ဒါမျိုးရောက်လိမ့်မယ်အခုဒီမဲ့ချွေးပြန်ပြန်နဲ့ယုံထားရတာကဘာအတွက်ယုံတာလဲအစင်အလာကိုထိမ့်တဲ့အနေနဲ့ယုံထားတာဘုရားဟောတော့ကလည်းပဲဘယ်ဟောသင်္ကန်းယုံပြီးတော့တရားမဟုတ်ဘူးလားဟောတယ်အဲ့ဒါကြောင့်ဦးဇင်းတို့ကအစင်လာကိုမြင်ဘူးတယ်ရှိအောင်ထိမ့်ပြီးတော့ဒီတိုင်းကြီးဒီချိန်မှာဆိုလို့ရှိရင်နှွေပူနေတဲ့အချိန်နေရာလည်းသိပ်ပူတဲ့အချိန်ချွေးတွေပြန်တဲ့အချိန်လူတိုင်းအေးအေးဆေးမနေခြင်းမလားနေခြင်းနဲ့ဒါပေမဲ့ဒီအသွင်ပြင်းတွေကွဲသွားမှဆိုတဲ့အတွက်ကြောင့်ထိမ့်တာကြတာနော်ထိမ့်တာပြီးတော့ဒီတိုင်းခုမှနေနေကြတာနောက်ပိုင်းရောက်ရင်အဲ့ဓာတွေအကုန်ချွတ်လိမ့်မယ်ချွတ်ပြီးတော့ဘာတွေရောက်လောင်ဆိုအပေါ်မှာသင်္ကန်းသေးသေးလေးတွေရောက်လာနော်ဒီခေတ်ထဲတောင်တခါလေးအဝါပေါက်စလေးတွေနဲ့လမ်းလျှောက်တာလေးတွေတွေ့နော်မြို့ပေါ်မှာဆိုတွေ့ရသလားမတွေ့ရဘူးလားတွေ့ရတယ်သင်္ကန်းအဝါသေးသေးလေးတွေနဲ့နောက်ပိုင်းဒီအကြီးကြီးတွေကဘူဒီဘတ်တီကြီးပါဆိုပြီးတော့အသေးလေးတွေဖြစ်လိမ့်မယ်အသေးလေးတွေကနေတဖြည်းဖြည်းနဲ့ဘာလုံးလို့ဆိုစုချီလိုက်ပြီးတော့အင်ကြီးလေးတွေလှုပ်လာလိမ့်မယ်ဟုတ်လားနော်အင်ကြီးလှုပ်ပြီးတော့သင်္ကန်းဆိုတာမရှိတော့ဘူးအင်ကြီးလေးနဲ့အဲ့ဒါကြွလိမ့်မယ်ဟိုကြွဒီကြွဟုတ်လားအင်ကြီးနဲ့ကြွလိမ့်မယ်နောက်ပိုင်းအောက်ပိုင်းရောက်ပြန်တော့လည်းပဲအောက်ကသစ်မှိုင်မပါဘူးလားဘုန်းကြီးရန်နေအောက်ကသစ်မှိုင်ဝတ်တယ်လားမဝတ်ဘူးလားအခုဘုန်းကြီးတွေဝတ်ထားတာဘယ်နှထဲဝတ်ထားဘယ်နှထဲတော့တစ်ထဲတည်းလားနှစ်ထဲလားသေးကြလို့လားသေးကြတယ်နှစ်ထဲဝစ်ထားတာဟာလားနှစ်ထဲဝစ်ထားတာယမ်းလည်းမချနိုင်ဘူးဟုတ်လားနှစ်ထဲဝစ်ထားတာနောက်အောက်ကသစ်မှိုင်မပါဘူးလားပါတယ်သစ်မှိုင်ကတို့လူတွေလိုပစိုးကွင်းလာပြန့်လာဘယ်လိုပါမျိုးလဲ
bien, tua mian kue macam lain ni, agung balam, hala. Bien ni hala, hala, no. Luri lu pasu lu, guen guen biro, mewiau, no. Luri lu pasu, guen guen biro, welayen. Atat dengan ya, memiao do, bahpiat do. Pasu piat do ada. Kau luri dengan gule, guen guen biro, meluau, hala. Belum meluau le. Bien meluau me, hala, no. Dengan gu, bien ada yang tabi do, luau me, guen guen lai lu cing. Atat pasu bungan piat do ada. Dengan mau do, no. Era jamu di luar bayi malay betemai temai dah tabiru luar eh, hala, no? Era mew kusi ni le temai ganit, tapi bi ne balu muzo. Tengah biang ni sura dua lu lalu makong, lima day jom yang badu kawe, oh, senala lah, no? Di lupa do, tapi bi ne balu muzo. Di temai esa, bau milir lu lai le yara wawe, tu tengah bau milir lali me, tengah, no? Tengah bau misi lirin ya, ku gua wed dari sini dua bulan. Mahayana yang ni dua bulan. Mahayana yang tiup tengah lirin dua ji, hala, no? Tiup tengah ji bulan. Ayuh ngap ya lah, hala. Tiup tengah ni macam tu lusi ni, shanglen pungi ribar, no? Shanglen pungi ribar, ada Mahayana pura bala. Terus dua video makalai ni, nanti gubai ni, sanjai gubai ni, kungfu, hala, jenari, asal untuk deh, no? Pungi lo, pungi we. Aram juga bungan. Jadi ni jauh lima. Hala, di tempat main ani bahasa Malay. Bau misi pih dua lima. Bau mido pih dua lima. Aram kita ya le adu ne pungi ya le we. Aram bau mido ne tu. No, sana jua le bau mido ne jua. Hua sana dah le bau mido ne gak tu. Aram ngawa aku mau aku me. Hala, punga aku kemana ji? Hala, no, no naga mah. Aram juri dua lima. Pungi yang mana? Aram juri jama. Hala, no. Kau di bungsan dah, apa itu memiau la? Miau di deh, miau rumah ayah bayar, putaja, hala, no? Naupun tapi bini tuam, no? Kau ngalai ber di bungsan rumah bu, ah lungeri doma, tercian sisu di lah, tu le tercian ye mekua, tercian sisu me, oh, si lali me, naungjar, hala, no? Kau ngalai tercian ye, tercian sisu ne, hilum yula lali ber jodurah zemiaga, cinjua mabe, jodhiyah rumah mai deria. Tercang aja lor kini, tercang aja lor kerana jinjua mah, balu jinjua mah tu. Allah lawan ini bokwa, naupun syala mah, tapi begini, no? Eri kali neyen neyen ne, naupun balau di, cila le lujuin. Jianari ya ini uesa agung biang agung ni me, biang agung biro dua balik lo dong suro. Dengan zali dekoo, no? Ketua lau siya dengan zali ku, kajine pia, pia. Tercu jero lewe, leh nanti dong de lau siya zali ku pia. Nafuma ada dengan lihat biru, sungan jua oma, hala, no? Nafuma ada melihat biru, sungan jua lale, tu siaro kaya jua labi he, subiru, tu dulu jenua balu oma le, sunglong ya oma, no? Tercuba jero nafuma galim, tercuba jero lenyuma, no? Dengan lihat biru, no? Dulu lenyu le tercang tang bi, tapi bi bi jua lale, ah siaro asin tu mian jua labi, subiru, balu oma le. ส่งเราอย่าออกมาอะไรหามอยู่กวยกวยตัวเร็คกวยกวยตัวเร็ตาดานากูจะรอปาตาดานาโครงโซยิงลิงก์ตาดานากวยร่าเร็ปาตาดานากวยร่าเลยลิงก์ตาดานากวยตัวเองเนาะชินิดรอสู้ตัวเองอะไรตาดานากงานีบ่เนี่ยบอกงาลองนี้ตัวเองลูกเจ็ดตัวคุณเล่าสิตัวเองเลย น่าท้องงายงาเจนเนตเนี่ยสีด้วยเปล่าสีด้วยเลยงาเจนเนตเนี่ยฮัลโหลเนาะแต่ว่าเจ้ามาลาวละเจ้าลาวีทุกตัวเจนโดนนับว่าลูกเชื่อลูกแต่ข้าราชการด้วยยาลูกเชื่อพงศ์ยังที่ลูกด้วยจะมาด้วยยาละเนาะนับว่าตัวลูกเชื่อตัวบิดลูกเชื่อลูกจีไลน์พงศ์ยังอ่ะอะไรมีดีดีลีลีเนี่ยเชื่อจริงเชื่อเนี่ยเนาะอะไรเส้นยูที่ยาวจริงที่พี่เนี่ยยาวลาลีเมย์เนาะเอออะไรตาดานาตาดานาสุรากะอะไรมีดที่พี่เนี่ยกวยละ ไอ้เจ้ายันดับว่าเวทเด็ดดิ่งอันนี้เลยที่จะสิสิสิเนี่ยจะรอดีเด่นเนาะยันดับว่าส่วนดิ่งอันเป็นเทวดาโอ้อากงสู้บ้องไล่เป็นเทวดาตรงเลยอ่ะบ่ตรงอ่ะภาษีอ่ะบ่ว่าดูโกดิ่งอ่ะดูโกดิ่งอ่ะสอบลูดิ่งอ่ะนัทเด็ดดิ่งอ่ะเนี่ยนัทเด็ดดิ่งอ่ะสอบลูลูกทาร์ดิ่งอ่ะดิ่งอ่ะนัทเทวดาทาร์ดอ่ะเจ้านัทเด็ดดิ่งอ่ะฮัลโหลเนาะเชื่อไหมตัว Dengan negeri itu terbilang aku alir pobi cuit ada, ada badengan le, nanti dengan, lalu gua dia baru ko, ikat diri, agak jero, demai, subang lain,
ตรงเนี่ยเนี่ยแท้เยเอกติเยเต็มมาเยเป็นแท้เลยตรงเนี่ยเนาะกูยังคันเนี่ยค่ะอะไรพี่ไปส่งตรงนี้แท้ไปเลยฮอล่ะเนาะยังคันไว้จิ้มปลาเลยค่ะกูอันนี้พี่ว่ายี่ห้อเด็กก็เล่าเด็กค่ะอะไรมีพี่ไปส่งตรงท้าพี่ว่าจิ้มปลาอะไรชัวร์จ้ะรู้มาปลาเราหูจะพี่ไปเนี่ยเนี่ยแท้ดึงอันนี้ไปเปล่าละจ้ะฮอล่ะเนาะอะไรมีมาเล่าว่าเนี่ยกูว่ามากวยจริงจริงฮอล่ะเนาะ กวยจริงๆพี่เดียวอาบีเรียบุญนั่นอยู่มาพี่เดียวอันนั้นกูอังกฤษภาษาเปลี่ยนเนี่ยไปมาเลยยี่จีเร่ฮอล่ะเนาะเจ้าหน้าเรียบไปมาพูดอยู่แล้วเนาะที่ว่ากันเนี่ยแท้ดึงงั้นกูภาษาเปลี่ยนเนาะเนี่ยแท้กูอังกฤษรู้เดเวอร์เนี่ยตัวละเนาะดึงงั้นกูจะรู้รูปเนี่ยตัวละอารูบีเนี่ยยี่อะเนาะเนี่ยแท้ดึงงั้นส่วนเดเวอร์รูปเนี่ยภาษาเปลี่ยนอยู่อะเนาะภาษาเปลี่ยนเลยเดเวอร์รูปเนี่ยอ่ะบอกว่าเอกดีจะรู้อ่ะบอกว
no? Aparo, Natabinga, Dabaro, Vega Egadi Gajaro, Aparo. Our bango with Dajaro, Luane, Pada Pian, no? Hello, W. Lose, we all bind Pieto, Eas, Lua, our bima, within it, Ropka thing, Lua Ropne, Pada Pian Bia. Erago, Matide Bugumiaga, Parine, Pada Piano, then mine solution. It is a sagat, Nelogida, Hala, no? Then mine a sagahoyala. The show guide the Bada Piana, Hola, Duria, Limita, no? What's this? Da Balenzo, it is a sagan, Loda, Dualuka, no? Sagane, then mine, Kuala Lama Gold. Saga with it, Suraga, Saga, my jewelry by Bauda. Bade, wine be warm be to a chota. Pony thing, Adam Yihoyala. Yan Yihola, Dine, Alaga, see the Hola, Pian, Piandara. Adaguma, Sue Bombi, the Kobi, the Kobi, to a widder. No, Adal Saga, Lubada Piano Yayala. Mayavu, English Bada Piamele, Ada Mataya. No, Ada Linga, Dadana, Query. A twin at the end of the Nagwe and Dadana would genu repobule, da nerwai, no? Never a now songer of Apimale, Lubioi. Dilu Johnny, my sinire, Payari Sida, Mane, Diri de Tara Sida, Mane, Pazuma Sono Denezura, Machiro, the Fibine, no? Payari Sida, Mane, Wembiro, Tansin Yelo de Bogo, Machiro. Aram you, Machiro, yen, now songer of Apimrozwin. A dine a bibi, my yaw nere, Piazin Kurom yea, Teddom, we rode a gong long tuabido, suja, no? Pay tuabido, sumale, lubjoe, Payabjego, yawkere, Mahabori ma tuasu. Pema tuasum, eh? Mahabori ma tuabido, sume, Yamaninga machine, Paya tedoriale, Edima, tuadu, Lulun in Juaja. Dirilinga city hariale, juali, me, Kudio ma city hariale, a gong juali. Juabido, Ariniama, Duabido, Mabori Benyema, Payashin Guromye, Bonesandu, Nemida, Paya, Ainama, Po Uma, no? Now some Quegani, no Sadia Hora, no? No Sadia Horez, Aramu, Po Vielu, so ye, Arinama, Luri Diama Machido, Dua, Hora Badalu, can you tell her of money, Padazi Chirilla? Arike Majoro, Padazi Machide, Boguri, Chide, Ara, Suja, Bonyazoro. Name it up, Payaga, Taya Hore by my Lupe the Machido, Zuri Vella, Najam Levio, eh? Neddi, Piamari Vella, Parivella, eh? Neddi, Piamari, Nibido, Ara, Taya Najabido, Taya Wele Bio, Taru Kobido, Trua, Mujuijara, Andi Budo, Yan Logo, D Loga Yido, a Gampshe Babi, D Lang, D Loga Yido, a Gampshe Babi, among no Javi, Zubido, Neddi, Piamari. Wine won't be door, the Yahoo, Daru Koyen, Ye, Dwele Jabido, Dobura Dalana, Sunda Dwara, Hola, no? Eri Dalana, Bema, Sunda Malevio, eh? Ania Nanganga, Akushi, Bori, Ben Yema, Dwa, Sunda, no? Eri Sunda Lalujan, Dalana, Loma, Biao Tadwari, Dalana, Majiano, no? Eram you, Majiano, who sure? Kaka Galagan is Sabima, not a Paya Long Pian Pola Vido, or a Latin Chine, Gavar the day, Paramiri Pian Pi Bima, Papian Bomle, Paya Nauta Supuema, Nepong Yaswa Jama, no? Paya the Supuema, Kubura Yadana, Jesum, Jana Lama Jamula, eh, Jane Akaidama, Makue Busurale, Jimjula, Toturos in Unasai, Uzenua, Puvido, Sadi, Puzu, Holland, no?
တို့သူတော်စင်များကကြတော့မြေမြအစင်လောက်ဦးဇင်းတို့ကကြတော့သာသမီအစင်လောက်သွားရောက်တာသာသနာနဲ့ပတ်သက်နော်ဖခင်ဖြစ်တဲ့ဘုရားဦးဇင်းတို့သာသနာဝန်ထမ်းသီလရှင်များနဲ့ဦးဇင်းတို့ဘုန်းကြီးများဒီဘုရားရှင်ရဲ့ပါတွေတော့တာတော်သမီးတော်သူတို့ကကိုယ်ွယ်နေကြတဲ့ပုဂ္ဂိုလ်များကမြေအစင်လောက်ပဲရှိတယ်မြေအစင်လောက်ပဲရှိတယ်အဲ့ကြဘယ်သူကပို့တာဝန်ရှိလဲဒါတော့သမီးတော်ဖြစ်တဲ့ဆရာတော်တန်ဃာ
ကိုသာသနာကွဲပုံဘယ်နှမျိုးတယ်တော့၅မျိုးအစဉ်စဉ်ပထမကအသင်သာသနာကွဲမယ်နောက်ဘာကွဲမလဲအကျင့်သာသနာကွဲမယ်နောက်ဘာကွဲမလဲအတိသာသနာကွဲမယ်နောက်ဘာကွဲမလဲအတိသာသနာကွဲမယ်နောက်ဘာကွဲမလဲအသွင်းအပြင်ဟုတ်လားကွဲလိမ့်မယ်နောက်တကဓာတ်တော်တွေကွဲလိမ့်မယ်ဟုတ်လားနော်ဘာတွေကွဲမလဲဓာတ်တော်တွေကွဲလိမ့်မယ်ဘယ်နှမျိုးနဲ့ကွဲမလဲ ငါမျိုးနဲ့အသွင်းပြင်ကွယ်ရင်ဤသွားပြီဓာတ်တော်တွေကွယ်ရင်လုံးဝကွယ်သွားတော့တာအဲ့ဒါကြောင့်မို့ဒီသာသနာတော်ကြီးကိုမကွယ်အောင်စောင့်ရှောက်ကြလို့ဆိုတဲ့အပိုင်းမှာဒကာမပါလို့ရလားမရဘူးဒကာရဲ့အခန်းကဏ္ဍဒါပေမဲ့ဒကာကလည်းပဲကိုကကိုးကွယ်ပူဇော်တဲ့အခါကျတော့တော်တော်များများကလိုက်ပြီးတော့ကြည့်လိုက်ရင်ဘုန်းကြီးတွေကိုလိုက်ကြည့်ရင်အသွင်းဒကာတွေကနေကိုးကွယ်တဲ့အပိုင်းမှာ ကိုအကျိုးသူအကျိုးရှိတယ်ဘုန်းကြီးကြောင်းမယ်လူသွားများတာဟုတ်လားနော်။ဘာရှိတဲ့ကြောင်းလဲကိုအကျိုးသူအကျိုးရှိတယ်ဘုန်းကြီးကြောင်းဒါတော့တော့သိမ်မသိတာဘူးမြို့တွေမှာသွားပြီးတော့ကြည့်ရင်ပို့ပြီးတော့သိတာတယ်ဒီရန်တော်တစ်ပါးဒီသာသနာရေးလုပ်ငန်းတွေလှုပ်တာဟုတ်သလားမဟုတ်ဘူးလားဆိုတာလိုက်ကြည့်လို့ရမြို့ပေါ်မှာဘုန်းကြီးတဲ့ကြောင်းလိုက်တယ်ရှိတယ်ဘာတွေပေးရင်ဘုန်းကြီးတော့ဆိုလို့
ပါပေးကြရဲ့နှလုံးပေးတယ်တဲ့ဘုန်းကြီးเจ้าကနေပြီးတော့ဟုတ်လားနော်ဘုန်းကြီးเจ้าကနေအဲ့ဒါနှလုံးပေးတယ်ဆိုလူတွေကလည်းပဲဘုန်းကြီးเจ้าလာလိုက်ရင်သူ့ရဲ့သီလကုံတမာရီကုံပညာကုံကြောင့်လာတာမဟုတ်ဘာရကျင်လို့လားနှလုံးရကျင်လို့လာတာဟုတ်လားနော်ဘုန်းကြီးเจ้าလာတယ်ဆိုရင်အဲ့ဒါကိုကနေတွတ်ချက်ပြီးတော့ရန်တန်ကနေဟာခင်ဗျားဒါတော့ခွန်ကရှိကနေပြီးတော့တေးကြပါဦးပဲဒီခွန်နဲ့
ตาบ่าวกูป่าวเลยเว้ยสุนักลงพี่ที่ว่านักลงนี่สินักลงได้สิอ่าตาโตราเว้ยเนาะตาโรกูโตราเนาะตรงลงสิอ่าได้จำมาโตเพียงนี่เด้อนี่ล่ะก็ล่ะเนาะเอออะล่ะเนาะนักลงเนี่ยตรงลงบ้ากว่าตะเลยสุตรงลงก็เลยเว้ยสู้ราเว้ยเนาะตรงลงก็เลยเว้ยสวยตะล่ะไม่สวยกูล่ะ สวยเลยมาเป่าเลยสวยราเว้ยเขามาเป่าเลยเป่าลูกเป่าญาไล่เลยเป่าไล่เลยไปทีแรกบูมเนี่ยเมียๆย่ำล่ะไล่ตะล่ะไม่ไล่กูล่ะไล่เด้ฮอดล่ะเนาะอะล่ะที่ตรงลงส่วนตัวเมียๆพุ่งนี่ดิไปได้กระนั้นอ่ะมันเลยสุบิ๊ดยูบ่อดิมาတော့อะล่ะตรงลงไปได้จ้องสุมันน่ะซ้อยี้สิดิซีนี่แหละเนาะซีนี่ล่ะเว้ยลูกเรียกอะล่ะซ้นใหญ่นี่กาดิเนี่ยสังเกรินเนี่ยดั้นสิไปแล้วซ้องนี่จ้ะ อะไรพงศ์เนี่ยไอ้เจ้ามุดูเนี่ยทั่วลาบีรอแต่การีแล่บีรอถือว่านี่องค์ลูกพงศ์เนี่ยเราขนาดอยู่แล้วเล็กกาบยาเล็กกาบยาดูเรียกเด็กเก่าเลยเล็กเล็กสุดยอดยาราลาวาลีกว่าอ๋อสากุนเนาะเล็กทองยาเลยสุดยอดถ้าทองถ้าเรางาไอ้เรื่องเล่นเนี่ยเล็กกาลีโอ้บ้ากางาสุดยอดถ้าลีงางาลีเวสิเลยไหมสุดยอดอะไรเล่าด่าเนาะอะไรเนี่ยโมหูยันเราดิ้งทองยาสุดไม่ยาว เอ้าพงศ์เนี่ยนี่กูรีตัวเลยเว้ยดูดูเว้ยกูรีตัวกันนี่พงศ์เนี่ยอะไรอ่ะเนี่ยต้องมาละลอยฮะอ่ะฮะอ่ะฮะเนี่ยอ่ะกงไล่ไปอ่ะเด็กอ่ะกงก้อนพงศ์เนี่ยจริงไงเองเนี่ยเว้นตัวเลยเว้ยอะไรตัวไปแล้วพงศ์เนี่ยจริงไงเองเนี่ยเว้นไปแล้วอะไรจริงไงส่งเบียนละไล่จีด่าเว้ยอ่ะกวดด้วยเหรอฮะอ่ะกวดอ่ะเนี่ยกวดเนี่ยฮะกงไล่ไปแล้วเด็กอ่ะกงก้อนด้วยเหรอฮะล่ะเนาะ ว่าเล่าเล่าถ้าไอ้นาเรื่องเว้ยไม่ยากเลยก็เหรอไอ้นาเรื่องเว้ยไอ้ไอ้ดีอะยากเนี่ยโอ้มาไอ้อะไรมีโลกาการที่เป็นเนี่ยพี่ด่าเหรอเนาะไอ้กงไล่ไปแล้วพงศ์ยิ่งจังอะไรมีพงศ์ยิ่งจังส่วนไอ้โซยี่ก็เลยมาสีมันเดียวละอะไรตาตาหน้าจิ๋วละเขาเยล่ะอะไรตาตาหน้าจิ๋วละเขาเยล่ะมาเขาผู้เหรอตู้เย็นดีละแต่มารีเป็นยาวจิ๋วโลมาเขาผู้ อะไรดงลงยาจิ๋วโลนั่นลงยาจิ๋วโลตัวจ้าละมาตัวอู่ละ
အဲ့ရမျိုးလူတွေကအားပေးရင်ဘုန်းကြီးတွေဘာဖြစ်လာမလဲဆိုတာကြိုးစဉ်းစားနော်ငယ်ရွယ်တဲ့ယဟန်ဆိုလို့ချင်းတော်တော်များများလက်လာပါကမရှားဘူးလားရှားတယ်ရှားတော့နှလုံးသုံးလုံးပေးလိုက်လို့ချင်းလူတွေကကြည်ညိုကြသူတို့ကရဟန်းပြီးတော့ပေးလိုက်တယ်တရားရောက်ကပေါ့ရင်ပေါ့တဲ့ပုဂ္ဂိုလ်ကလာပြီးတော့လူရတန်းနာမရှိဘူးလားရှိတော့အဲ့ဒါယဟန်တွေကလမ်းကြောလွဲပြီးတော့ငါတို့စာသင်္นานနဲ့စာရင်နှလုံးသ
sao yang biro. Buddha ye wini pidega taudan pidega birama pidega sao miyago yang biro. Bawero. Kelena were. Hola no. Kelena were. Arab. Chinese are di were. Were biro sabi lila di machiro. Balo dunzo. Nivan yao lai. Arab dengan dodo we ayam mau. No. Ayam mau biro. No. Jagre ahongu lane biro. Kelena jo swaya re. Tiba ka chao nga li nga to nga ne. Agung pa swaya la biro. Adi jare dazo yin titi zi. Dazo yin no ni lirai. Dazo yin no chao ga nao be. Eram yuli di ya ni ma. Eram yuli di siya sama. Duri la mila yin siya miya. Te zi ba ya dong. Daga yi titi zi. Dugu lo ga dore ya. Luri ya le elu pi yin pi yin ne. Era buzo jare. Waimi buzo jayin buzo jayin ne. Pongyi wetara ro. Mane sabi tenari piao biro. Bari ve jano. นั่นลงตรงตรงตะมาดิอกงผิดกงนาผิดได้ผิดได้ตะลาไม่ผิดได้หูล่ะผิดได้เด้นอกตะคาจ้ะรอดูเรียเบ่เบ่กองเลยนะซอเบเรนเบ่เล่ตัวล่ะเลยสิเบ่เบ่เล่เลยเบเรนเบ่เล่ตัวล่ะเลยดูๆเวเบเรนฮ้อระเดพุ่นนี่เนี่ยมฮ้อระเดพุ่นนี่บะซูอ่ะปูพี่รอละละบ่บ่อู้ซึนโดดองตะคาตะลีตั้วเลยสิเสียเมียตะบี้รอจี้ไปบ่องเผีย ပါလို့ခိုင်းရှင်မရတပည့်တော်ကြည်ပေးပါအောင်ဗျာဆိုဥစဉ်တို့လည်းမျက်လုံးဖြူပြီးကြည်ပေးလေရတယ်ဟုတ်လားရှင်မရအဲ့လိုကြီးကြည်တာမဟုတ်ဘူးဗျာတဲ့ဒီလိုကြည်ရမှာတဲ့လက်ထုတ်ပြတယ်မသိလူမြန်းကြည်ခိုင်းတာလားလို့နော်ကြည်ပေးပါအောင်ဗျာဆိုဟုတ်ဟုတ်မဟုတ်အဲ့ဒါဟိုကိုင်းဒီကိုင်းနဲ့ပြလိုက်မှာသူတို့ကသဘောတည်းကြမစိုးဘူးတို့ဘုန်းကြီးကလက်ကင်တော့ကောင်းသားပဲဟုတ်လားအဲ့ဒ
ဘုန်းကြီးများကဘာသမားတွေဖြစ်ကုန်လဲဗေဒင်သမားတွေကြီးတယ်ဖြစ်ကုန်မှာစပိသင်နေတဲ့ပုဂ္ဂိုလ်အထောက်ကရသင်ညာတော်အခရာပါတွေရောထိုင်ဩနေတနှစ်လုံးဩနေတစ်ချက်လာမလို့နော်ဗေဒင်လေးတစ်ချက်နှစ်ချက်လောက်တွေ့ချလာရင်ပြန်သွားတာနဲ့တစ်ထောင်နံလောက်ကတော့မထွက်ဘူးလားထွက်တယ်ရှင်ဘုရားဒါလေးကညံပူဇော်ကပါဖရာတဲ့ဟုတ်လားဘာပူဇော်ကလဲညံပူဇော်ကပါဖရာဆိုတကယ်တမ်းကတော့ဗေဒင်ဆရာကိ
hola, no, bidding say I won't wish in Dora. E loga, Adam, you blow in there, Ponyga, Bada Marchet on, so yeah, bidding the Marchet that day, share the Marchet that day. Now buying Polo no Marchet that day, Machitaula, Chit that day, Adam in there, late 20, and double that Dadana, Bachi Malesura. Quabu, Bianbido, Senza, Adam Dadana, the gay, Dujin Lucian, Blue Piwamro, so yeah. Jilaga, Miba, Yubaga, Saya, and in a Juzua made a Produzua. Jilaga Barero Yubaga Jaro Jong Tainjare Tangaromia, Tabaneva, Sadwe Shinia. No? Could the Jongma Tiny Unando Badane? Uzendo Yuma Nijare, Uzendo di Lambido, Chaitama Ya. No? Chaitanaima. Hashemia, the video, you are a Balu, actually, she was a bear. Hashemia, Labido, Loga, and some your beaver. Lambido, do a little cheya. Uzinubagale, dubago, bien cheya, no? Hashemia, you are gani, Kuyin, Lim, Yam, Ya, Shemia, Muito beaver. Be doing the video, you are starting like go, pull like Bab, yeah? The video, you are starting like an evil, young dog, young lao, Eric Kuyin Lego, Juzu, Buton, when you be doaba me. Shimbia Bagani, Kuyan Lirida, Yang Puba, so Tone, Mune, Adam, you Toba Gajero, Miba, the bomb you, Father Bomb you, eh? Miba Zigara, Tadami Twanina, Hola, Miba Machine, Tadami Shibamla, Mashibu, Hola, no, Miba Miaga, Drugani, Tadami Mueto Biro, Eri Tadami Guma, Pony Yangani, the Kapian Biro, Ku Tadami Lovia, Palovia, eh?
Go dada me lo biara. Go go rhino yala. Go go rhino doama lo lane. Arasin la doka yawi, no? Aja dumyam wihare, dada me go. Go dada me say, oh, hola, jauma, jang e jangza, diluliri ta, tabido, goyen lili, webido, mubo, satin bolu, miaula. Eh, arajan, toma, jang tine, pony di, banet dunzo, mi banet du, banet dule. Uzendo mubo ma tine, pony yajero. บาเนตั้วပြီးတော့ดูลงตัวเสียเนี่ยดูบาเนดูแลเสียครับกูสิกูยောက်ล่ะไอ้กูเองเลี้ดิกูซาเปเลี้ดิกูตื่นจาปูชะပြီးတော့อย่างตอกอย่างลุซามูเวเลี้ดิปีอย่างลุပြီးတော့ปัญญาเยทุจองลุไปลุไม่เอาล่ะอย่าเด้อะล่ะจองโตก็จ่าละบาเร่โหมีบายุบะก็จ่ารอเสียละต้วนี่มาย่าละละไม่ต้วนลุย่ามะล่ะไม่อยากอูนอกทุกข์ก็จ่ารอ ဘုန်းကြီးလောကရောက်လာရင်ကြောင်းထိုင်တဲ့အပိုင်းမှာလည်းပဲအခုတောနေမြို့နေနှစ်ထွေကြီးပါမှာတဲ့ဗါတယ်တော့ဘုန်းကြီးမြို့နေနှစ်ထွေကြီးပါမှာအခုဘုန်းကြီးလောကကိုလိုက်ကြည့်လိုက်လို့ရှင်ဘာသွားပြီးတော့တွေ့ရလဲလို့ပြောရင်တောကိုပြန်ပြီးတော့ကြောင်းထိုင်ရင်တဲ့ဘုန်းကြီးကနဲပြီးတော့မြို့ပေါ်မှာပဲကုတ်ကပ်ပြီးအကုန်နေကြတာမြို့ပေါ်မှာじゃတန်ဃာတွေမပေါ်ဘူးလားပေါ်တယ်ကျောင်းမှုတွေဖြစ
Yan dang aro sinye jong luja, hola, no? Jong luja, dang a bindin, da du bindin, so we are jong moody, chijare, luja jaja, yoni gadi yaja, overgang we to, divagang we tone, and a punyip bido, ho yombia, yombia, ebiadana muri, mubo, majaro, chita de, chita bula, he de gerang aro, dua, jong tine bogu, ya ong, you are ma, no? အစင်းရှိရှိနဲ့ကျောင်းထိုင်နေကြတဲ့ဆရာတော်တန်ဃာတော်များရအောင်မြို့ကစတင်တိုင်းများနဲ့တရားဓမ္မကများကလည်းပဲအမြဲတမ်းဆက်သွယ်ထားရနော်မြို့မှာစတင်ပြီးတော့ဘွဲရထားတဲ့ပုဂ္ဂိုလ်များသူကိုယ်တိုင်ကျူးစာအားထုတ်ပြီးစတင်ထားတဲ့ပုဂ္ဂိုလ်များကကျောင်းမရှိဘဲနဲ့ဒီတိုင်းကြီးကျန်နေတဲ့ပုဂ္ဂိုလ်တွေအများကြီးရှိတယ်ရှိသလားမရှိဘူးလားအဲ့ဒါမျိုးတွေကိုကျတော့ကိုယ်ကဆက်သွယ်မရှိဘဲနဲ
ကျောင်းတိုင်းတွေလိုက်ပြီးတော့ကျွာတွေလည်းမရှိဘူးလားရှိတယ်အဲ့ဒါမျိုးဖြစ်ရင်ဒုသာသနာကွယ်မှာဟုတ်လားနော်ကျောင်းတိုင်းဘုန်းကြီးတွေရက်ွက်ဥက္ကရာလောက်ရေးကြည့်တယ်ရေးကြည့်သလားမကြည့်ဘူးလားရှိပါဘူးဒီဝါတွေဝါတို့တက်ဖို့ဆိုလို့ရှိရင်ရက်ွက်ဥက္ကရာလည်းကောင်းမှာကျောင်းဘုန်းကြီးလည်းကောင်းမှာကျောင်းဘုန်းကြီးညံ့နေတယ်ဆိုရင်လည်းအဲ့ဒီဝါတို့တက်မှုမရှိဘူးယုံလားအဲ့ဒါ
ยัวรีวารีวิญญาณถั่วจาได้คาจาชู่จ้องได้ตัวจีดีจ้องได้มาแล้วกูบาเว้ปิ้วๆอุซึนโตตุ้ยไล่တော့เนาะจ้องได้ก็ยัวเนี่ยตองไม่ตุ้ยหวังยุสดันหีป่องนะอกงลงอ่ะปิสิปิเสียอกงปิสงเนี่ยจ้องอากงปิสงเนี่ยไม่ปิสงล่ะเอ้บาลีหลุนึงซอยัวก็ติงงั้นวิตตาတော့เน่นี่ล่ะดีติเฉ็ดတော့ตั้วตุ้ยเนาะอะไรล่ะปิสิไล่ยังดียัวดีตะเกตาธนาสิเป็นเนี่ยยัวขึ้นมาเว้ฮอดล่ะเนาะ เออเรามีโดนเนี่ยมิวเนี่ยพาลูกอ่ะมาสุยเลดเวยินยินยานยานเนี่ยพาลูกอ่ะมาเลยตาธนาปิ้วมาเนี่ยบีจ้องถ่ายมายะเนี่ยมิวจีเดอกงกัดนี่ปิ๊ดโตกูเปลี่ยนมาลายเองเลยไปไอ้ตาธนากวยไหนล่ะไม่กวยไหนมุล่ะกวยไหนเนี่ยเอ้อเราจ้องโดนเนี่ยมิวเนี่ยน่ะถุยหนีปิ๊ดตาธนาปิ้วอ่ะมั้ยเอ้อจ้ะรอดิโลหนีได้ยะฮะตาธนาด่าวนจีได้ยะฮะ เบมาตั้วပြီးတော့တွေ့ရတယ်လို့ပြောရင်ဒီသာသနာကြီးဒီခေတ်ဒီအခါအထိကောင်းကောင်းမွန်မွန်ရောက်လာဖို့ရအတွက်သာသနာတာဝန်ကြီးသွားတဲ့ဆရာတော်တစ်ပါးရှိတယ်နော်ဘုရားရှင်ကိုရောမြတ်ပရိနိဗ္ဗာန်စံပြီးတဲ့နောက်မှာအဲ့ဆရာတော်ပြည့်စုံပြောင်းထောင်လို့ဒီသာသနာကဒီချိန်ထိဒီခေတ်ထိဒီလိုရောက်လာတာအဲ့ဆရာတော်ရဲ့ဘွယ်ကအရှင်မာကတ္တပါတဲ့ဘယ်လိုလဲတော့ရှင်မာကတ္တပါရှင်မာကတ္တပါကနေပြီး
ဘာလို့ဖို့ရအတွက်စိတ်ကူးလိုက်တော့ဆိုတော့တန်ငါရဲ့နာတင်မှုရစိတ်ကူးလိုက်တာဘာစိတ်ကူးလဲတန်ငါရဲ့နာတင်တယ်ဆိုတာဟုတ်တနည်းရပြောပြီးသွားပြီဘာလို့တာလဲတော့စုပေါင်းပြီးတော့ရွတ်ဆိုတာဘာလို့တာလဲတော့စုပေါင်းပြီးတော့ဘာတွေကိုစုပေါင်းရွတ်ဆိုတာလဲဗုဒ္ဓရဲ့စာတွေကိုစုပေါင်းပြီးတော့ရွတ်ဆိုတာအဲ့ဒါကိုဘာလို့ခေါ်လဲတန်ငါရဲ့နာတင်တယ်လို့ဒီလိုခေါ်ရတာဒီရှင်မကတ
တွေကိုသံဃာယနာတင်မှာပဲ
ဘာကြောင့်ဒီအတွေးပေါ်တာလဲလို့ပြောရင်ဆရာကျန်ကိုရောမျက်နှာမှာရှိနေတဲ့တောထွက်ယဟန်တပါးကနေပြီးတော့ကြွေးကြော်လိုက်တဲ့စကားကြောင့်နော်ဖရာပရိနိဗ္ဗာန်စံတဲ့ခါကျအဲ့ဒီတောထွက်ယဟန်ကနေထပြီးတော့ကြွေးကြော်တယ်ဘာကြွေးကြော်တော့ဆိုတော့တို့ကိုအုပ်ချုပ်နေတဲ့ဂေါရမတော်သေးပြီတဲ့ဘာလဲတော့တို့ကိုအုပ်ချုပ်နေတဲ့ဂေါရမတော်သေးပြီပရိနိဗ္ဗာန်စံပြီငါကိုတော့ ဒီသာသနာပေါ်မှာနေရင်မဲဒါလောက်ရမယ်ဒါတော့မလောက်ရဘူးဒီအားတော့လုတ်တဲ့နေဒါတော့မလုတ်တဲ့မှုဆိုစီကန်းနေနီလန်းနေသိပ်ပြီးတော့ထုတ်တဲ့ပုဂ္ဂိုလ်ကြီးတော့ခုမရှိတော့ဘူးသူသေသွားပြီဆိုတော့တို့သာသနာပေါ်နေပြီတို့လုတ်ချင်ရတယ်လုတ်လို့ရပြီဝိနည်းစီကန်းလည်းလိုက်ချင်မှလိုက်မလိုက်ချင်နေတို့ကိုပြောမဲ့ပုဂ္ဂိုလ်ဘယ်သူမှမကြံတော့ဘူးကိုကြိုက်တာကိုလုတ်မဲ့ဟေးဆိုပြီးတော့ တော်ထွက်ယဟန်တပါးကထကြွေးကြော်တာဘုရားပရိနိဗ္ဗာန်စံပြီးပြီးခြင်းနော်အဲ့လိုစံပြီးပြီးခြင်းအဲ့လိုကြွေးကြော်လိုက်တဲ့စကားကိုဘုသူကကြားတော့ရှင်မာကတ္တပကနေကြားပြီးတော့မိုက်လိုက်တဲ့ကိုယ်တော်သာသနာပေါင်းနေပြီးတော့ဒီစကားမျိုးပြောရတယ်သာသနာမှာဒီပုဂ္ဂိုလ်မျိုးတွေသာများလာပြီဟဲ့လို့ဆိုရင်ဘုရားရှင်ကိုရောမျက်ရဲ့သာသနာတော်သည်နှစ်အနည်းငယ်အတွင်းတွင်ကွဲသွားလိမ့်မယ်မဖြစ်ဘူး တရားတော်တွေကိုငါစုပေါင်းပြီးတော့တန်ခါယနာတင်မပဲဆိုပြီးတော့အစည်းဝေးဝေးကြီးခေါ်လိုက်တာဘာခေါ်လိုက်လဲအစည်းဝေးပဲခေါ်လိုက်ပြီးတော့ဘုရားရှင်ကိုရောမျက်ရဲ့ညီတော်ဖြစ်တဲ့ညီတော်အာနန္ဒာတို့ခေါ်လာနော်ကျန်တဲ့ပုဂ္ဂိုလ်တွေမဟာနန်းတို့ဥပါလိတို့အကုန်လုံးစုစည်းပြီးတော့တန်ခါယနာတင်လိုက်တဲ့အတွက်ကြောင့်မို့ဘာပေါ်ထွက်လာတယ်လဲလို့ပြောရင်ပိဋကတ်၃ပုံဆိုတဲ့စကားပေါ်ထွက်လာ
ပြာစကြောမှာဟောတဲ့တရားရှိတယ်ဝေသာလီမှာဟောတဲ့တရားရှိတယ်ဝေလူဝန်ကျောင်းတော်မှာဟောတဲ့တရားရှိတယ်ပြန်ကျင်းနေတဲ့အဲ့ဒီတရားတော်တွေကိုစုစည်းလိုက်တဲ့ပုဂ္ဂိုလ်တွေဘယ်လိုလဲအရှင်မာကတ္တဗာသူကျေးဇူးကြောင့်မဟုတ်ဦးဇင်းတို့အခုခေတ်ထိသာသနာတွေ့နေရတာတာဝန်ကြီးသလားမကြီးဘူးလားကြီးတယ်အဲ့ဒါသာသနာပေါင်းရောက်ရင်သာသနာတော်ကြီးကကိုယ့်ကိုတာဝန်ထမ်းရမယ်အဖြစ်မျိုးမဖြစ
ကြည့်တော့သာသနာဘောင်ရောက်မှာသာသနာဘောင်ကိုကြည့်လိုက်ပြီးတော့ဟာစားရတာလွယ်သားပဲနေရတာလွယ်သားပဲအဲ့လွယ်တကူနေနိုင်တဲ့ဘဝပဲဆိုပြီးတော့ချောင်းနေထင်ပြီးတော့ဝေ့လိုက်ရင်သာသနာမကွယ်တော့ဘူးလားကွယ်မယ်အဲ့ဒါမျိုးမဟုတ်ဖ ೇನೆ အဲ့ဒီတကာကြီးရဲ့နာမည်ကဒုသူရဇင်တို့တည်ပြီးသားနော်ဘယ်သူတဲ့တော့တိရိဓမ္မာတိရိဓမ္မာသောကမင်းကြီးဘယ်နိုင်ငံလဲအိန္ဒိယနိုင်ငံကနော်တိရိဓမ္မာသောကမင်းကြီးဒီလည်းပဲတကယ်တာဝန်ကြီးတဲ့တကာပဲဘာကြောင့်တကာတာဝန်ကြီးတာလဲလို့ပြောရင်တိရိဓမ္မာသောကမင်းကြီးရဲ့လက်ထက်ရောက်လာတဲ့အခါကျတော့သာသနာပေါင်းကိုလူအမျိုးမျိုးတို့ကနေဝင်ပြီးတော့ ယဟန်ဝိကြတယ်ဘာသာခွဲတွေကလည်းဝင်ပြီးတော့ယဟန်ဝိကြဟိန္ဒူဘာသာကဝင်ပြီးတော့သင်္ကန်းဝိတယ်သင်္ကန်းဝိပြီးတော့သင်္ကန်းဝိထားတာတော့မှန်တယ်သူကကျင့်ကြံကြိုးကိုပွားများအားထုတ်တဲ့အခါကျတော့ဘယ်စနစ်အတိုင်းကျင့်နေတုံးဆိုရင်ဟိန္ဒူဘာသာအတိုင်းကျင့်တာဘယ်ဘာသာအတိုင်းကျင့်လဲဟိန္ဒူဘာသာအတိုင်းကျင့်တယ်ဟိန္ဒူဘာသာအတိုင်းနေတယ်နေတာလည်းပဲဟိန္ဒူဘာသာအတိုင်းဒါပေမဲ့နာ
Yuri Miyalare Akajaro Palo Giliaron Suyen Muyen Chede Yantangariga Yantanga Asima Chede Bogu Miyaga They Nema Wimbi Ubo Mabujaro No? Pam Bujaro Le Ubo Mabujaro Ubo Bureza Dila Ubo Bure Suraga Do Labjini Lagweni Yoyen Yando Miyaga We need the Kabu Miyago They Nema Pian Yupatia No? Pian Driya Bamaloya, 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 Aramu, Sigane, Yam Yambi, Yupa Bira, Ubo Bure, Lucor, no, Baburaro, Ubo Bura, no, Aramu Lodo, Yahanzi Chete Bogu Miaga, Yahanzu Chete Bogurine, Tue Bido, Ubo Bunayala, Mabunayano, Arane, Palo Biedons, Omenia, G. Lolai Basura, Amadioga, Akon Tabjeda, no, Palo Bile, Tabjede. If they never went below Ubo Mabunine at Dangago, that's Sura Kajaro. If they never go and below Ubo Bua Mesuro, Urava, a seaman, Mahode, Hindu Yaniga, a go and below Nijare,
အဲ့မဲ့အစ်မဖြစ်တဲ့ယန်းတွေကအဲ့ဒိန်တွေကိုဝင်ရလားမဝင်ဘူးအဲ့ဒါနဲ့အစ်မဖြစ်တဲ့ယန်တန်ငါးပေါင်းများစွာနော်အဲ့ဒီအမတ်ကြီးတက်လို့တော်တော်များများသေသွားတယ်နော်သေပြီးတဲ့နောက်မှာဒီလိုမှာဒေါကမင်းကြီးကနေဒီလိုလောက်တာဒီငါ့မှာလည်းပဲအပြစ်မကင်းဘူးဒီအပြစ်တွေကြီးအောင်ငါဘာလို့ရမလဲဆိုပြီးတော့သူကိုယ်တိုင်စဉ်းစားပြီးတော့နောက်ပိုင်းတန်ငါးရနာတင်တာဗာတင်တာလေ တန်ငါးရနာတင်တယ်တန်ငါးရနာတင်ပြီးတဲ့နောက်မှာထူးခြားတဲ့လုပ်ငန်းတစ်ရပ်ကိုဆောင်ရွက်သွားတယ်ကိုတိုင်ကိုဌာနကိုသာသနာပြုစေလွတ်တာဟုတ်လားနော်ဘယ်နှတိုင်းဘယ်နှဌာနကိုတိုင်ကိုဌာနကိုသာသနာပြုစေလွတ်တယ်အဲ့ဒီတိတိတမသောကမင်းကြီးစေလွတ်လိုက်တဲ့သာသနာပြုအခွဲထဲမှာမြန်မာနိုင်ငံလည်းပဲတစ်ခုပါလားမြန်မာနိုင်ငံရဲ့သာသနာပြုဌာနကသူ့ဝန်နာဘူမိတဲ့ဘာဘူမိတို့သူ့ဝန်နာဘူမိ
ဒီနိုင်ငံရဲ့ဘုရားတော်ကိုလည်းပဲအဲ့ဒါသာသနာပြုရောက်လာကြသာသနာပြုရောက်တော့ဘုသူနဲ့ဘုသူလည်းပြောရင်အရှင်သောနာနဲ့အရှင်ဩဒရာဘုသူနဲ့ဘုသူလည်းရောရှင်သောနာနဲ့အရှင်ဩဒရာအဲ့ဒီနှစ်ပါးကနေဥဆောင်ပြီးတော့မြန်မာနိုင်ငံကိုသာသနာပြုလိုက်တဲ့အတွက်ကြောင့်ဒီမြန်မာနိုင်ငံမှာစပြီးတော့သာသနာထွန်းကားလာတာဒီနိုင်ငံရဲ့သာသနာထွန်းကားလာရခြင်းဒီဘုသူကျေးဇူးကြောင့်လေ တိရိဓမ္မာတောကမင်းကြီးရဲ့ခြေစုပဲတခါတာဝမကြီးဘူးလားအဲကြတော့သာသနာပြုစေလွတ်တဲ့ပြင်ဘာလုတ်တယ်လဲလို့ပြောရင်သူ့ရဲ့ရင်သွေးဖြစ်တဲ့သားတော်နဲ့သမီးတော်ကိုသင်္ကန်းဝက်ခိုင်းတယ်ဟုတ်လားသားတော်ဘယ်သူလို့အဲသားတော်ကမဟိန္ဒသမီးတော်ကသင်္ကမိတ္တာနော်သားတော်မဟိန္ဒနဲ့သမီးတော်သင်္ကမိတ္တာတို့ကိုသာသနာပေါင်းသွတ်သွင်းပြီးတော့ အဲ့ဒီပုဂ္ဂိုလ်များကိုဘယ်ပို့လုံးဆိုတော့ဒီတိုင်းမထားဘူးမင်းကြီးမင်းသားဆိုပေမဲ့နော်တီဟိုကိုလွတ်လိုက်တယ်သူသားသမီးတွေကိုဘယ်လွတ်လဲတီဟိုကိုလွတ်ပြီးတော့ရင်သွေးဖြစ်တဲ့သူသားသမီးများကိုတီဟိုလွတ်သာသနာပြုခိုင်းတယ်ခုချိန်ထိတိရိလင်္ကာနိုင်ငံမှာသာသနာရှိသလားမရှိဘူးလားအေးအဲ့ဒါတီရိဓမ္မာတောကမင်းကြီးရဲ့သားတော်ရှင်မဟိန္ဒနဲ့သင်္ကမိတ်တာဘိက္ခုနီမတို့ပြုတ်သွားတဲ့သာ
ချောက်ချက်လုံးအကုန်ပြီးသွားပြီဆိုလိုချင်တာကခေါင်းစည်းဘာပေးထားလဲသာသနာနဲ့ဓာယကတဲ့ဘာတယ်တော့သာသနာပေးထားပါဗျာအလုံးခြုံပြီးတော့ကြည်လိုက်လို့ရှင်ရင်ဒီသာသနာကြီးတည်ဖို့ဆိုတဲ့အပိုင်းမှာသာသနာဘက်ကသာသနာဝန်ထမ်းများအရေးကြီးတယ်လို့တကားဘက်များကလည်းပဲရေးမကြည့်ဘူးလားရေးကြည့်တယ်အဲ့ဒါကြောင့်မို့သာသနာဆိုဒီမှာ မြန်မာလူတက်ရိုက်ပြောရင်အဆုံးအမဘာတယ်တော့အဆုံးအမသာသနာတိစုပေါင်းဘယ်နည်းရရှိ၃ရရှိတယ်အသင်သာသနာအကျင့်သာသနာအသိသာသနာသာသနာကြီးတည်အောင်ပြုဖို့ဆိုတဲ့အပိုင်းမှာကြီးလက်ကဘလို့တာဝန်ယူရမလဲမိဘအနေနဲ့ကြီးလက်မှာကျောင်းထိုင်ကြတဲ့ဘုန်းကြီးများကမိဘအနေနဲ့ကိုရင်လေးတွေမြန်မြန်မွေးပေးရမယ်မြို့ဘက်မှာကျောင်းထိုင်ကြတဲ့ဆရာတော်များကဘလို့လုပ်ရမလဲ ဆရာအနေနဲ့သာသင်ပေးရမယ်တဲ့နောက်တကသာသနာပေါင်ရောက်လာရင်တုံးနဲ့မြို့နဲ့ညီအောင်နေမှမြို့ကြီးတဲ့အကုန်ကတ်ပြီးတော့နေပြီးတိုးကိုမပြောင်းခြင်းရင်လည်းပဲအဲ့သာသနာမကွယ်နိုင်ဘူးလားကွယ်နိုင်တယ်နောက်သာသနာတာဝန်ကြီးပြွန်တဲ့ယဟန်နဲ့ဘွဲ့တော်ဘုရားတို့အရှင်မာကတ္တပဘာလုပ်ငန်းလုပ်သွားတယ်လဲပြောရင်သံဃာယနာတင်တဲ့လုပ်ငန်းကိုလုပ်မသွားဘူးလားလုပ်သွားတယ်ပိဋကတ်တွေကိုစီကစင်ကလ
ဒီလိုမှာတော့ကမင်းထူးခြားတဲ့လုပ်ငန်းများဆိုရင်တန်ဃာရဏတင်နေကိုယ်တိုင်ကိုထာနာကိုသာသနာပြုဆေလွတ်တယ်သူ့ရဲ့သားတော်ဖြစ်တဲ့မဟိန္ဒနဲ့သမီးတော်အသင်္ကမိတ္တာတို့ကိုသင်္ကန်းဝတ်ပြီးတော့သာသနာပြုဆေလွတ်တယ်တဲ့မထည့်ဘူးလားထည့်တယ်အဲ့ဒါကြောင့်မို့ဒီနေ့ကြွားရောက်လာကြတယ်အားလုံးတော့သူတော်စင်ပြိတ္တအပေါင်းသူတော်ကောင်းတို့ဒီလည်းပဲဗုဒ္ဓရဲ့သာသနာတော်ကြီးနဲ့တွေ့
ဒီဘုရားရှင်ကိုယ်တော်မြတ်ကယေကြည်သလိုတကားဖြစ်တဲ့ပုဂ္ဂိုလ်များကလည်းစစ်စစ်မှန်မှန်ကိုယ်ကိုယ်တက်ဖို့ရာယေမကြည်ဘူးလားယေကြည်တယ်အဲ့ဒါစစ်စစ်မှန်မှန်ကိုယ်ကိုယ်တက်ကြကုန်ပြီ၍တပည့်တော်တို့ဒီဘုရားရှင်ကိုယ်တော်မြတ်ရဲ့အဆုံးအမဖြစ်တဲ့ဌာနတိလဘာဝနာစတဲ့ကိစ္စတို့ကိုတဏိတချာကြိုးစားအားထုတ်နိုင်ပြီ၍ဘုဘဝတို့နဲ့မဖို့နိဗ္ဗာန်ကိုရလွယ်ရောက်လွယ်မျက်မှောက်ပြုလွယ်နိုင်ကြပါစေကုန်တော်ဟူ၍
Bonsuga, Donsu, Batana, Bulaja, Gonya, the D. Using at the Kausu women, Dodros and Ua, Dong, Gossi, Labirosu, Boda, Dadana, Niyangwa, Shijia, Lindsay, Dhamme mahabhunyam dhamma dhidhanna dhinyidham Dhinadhavi dhukhayam dhuzana echa dhamengino Mimaya dhidhagabhshedodaya hosaya ngadhi Dhamma dhidhanna dhinyidham dhyadho nensashendho Yamahabhunyam ajin dhamma dhana Teya alugo beluya jendi huno bonya gariya gudo jugo. Tenzi dandeya lula am yogaundami abanduro gaundo ne. Subangwe pisi bulaya ababe vi. Tome bidia chekema se gongwenja gondo. Tenduro zimbarita abanduro gaundo dileve. Yama bonya ajendam madawana. Deyadogo janaya jendi hudo bonya gariya gudo tugo. Tenzi dangong swamadwe, pesi bulaya ababevi. Dena todo sibu damadana damadawana bonya gariya gudo tujao. Tavi luaya yana apiavia. Yama majwim kabin odo alonzongono. Tada dungagasa tadawa mandamya nanda dodi. Eta the mingi no mimiro lula down da jade. Eta mingala chavia don't name Jesonia gondi pijue. Dukayan do yenega san nevan yadi bawa dayo. Yanyam mama chanyam dada. Shido munanja bazi gondati. Lucian Mitazun and Dagawa, the Yahweh with Joya Lajare, Alundo Duro Zimbarita, Abound Duro Gondo D, Mimiroye, Bawa Lankay, Shaolan and Neyama, who say Napia, Chanyan Mama, Chanyan Dada, Ne, Shaolan, Nine Bi, Mimi, a Jew, Durabaye, a Jew, a Mew Bada, Dadana Duet, Song Yuan Nine, the Gate Buddha Bada, Mia, Chijabazi.